ပေါ်လီယောင်ကြက်ကြဲနေတော့ခုံတန်းရာကြီးကတချင်ကတော့အတော်လေးတန်ပင်းခိုင်မာခဲ့ပုံရသည်အခုတော့သူခမရဇေယားထောင်းရှာပြီးမို့ခက်ရရန်ခက်နေနေဖြစ်နေသည်သူ့ပေါ်တွင်စီတန်းထိုင်လေးရှိကြတော့ကိုဝင်ဆောင်အပေါင်းဘဝဖောင်ဖောင်များကိုမနိုင်မနေထိရွက်ထားရရှာလေသည်တစုံတဦးကအတန်ငယ်လှုပ်လိုက်တိုင်းပညာနှစ်ဖက်ထောက်ထားသောသူ၏ခြေထောက်လေးကြောင့်ကကျွေးကနေမိလိုက်ဤကနေအော်လိုက်နှင့်တင်းကြီးနှင့်တ
သူတို့ဘေးမှဖြတ်ပြီးအခန်းလေးထဲဝင်သွားသောထမိန်နီဝစ်ဆီယာမကအော်သွားသည်စိန်ရွှေမြလည်းသူ့လက်ထဲတွင်ကင်ထားသောရေပလင်းကြီးကိုကတောကမျိုးမကမော့တောက်လိုက်သည်စီးရင်ဟူသည်မှာရေမြမြတောက်တော့မှတင်းလာမည်မဟုတ်ပါလားခုံကျိုးကြရင်တော့ဒုက္ခပဲကိုဝင်ဆောင်တွေဆိုတော့ပူဆိုးသည်စင်ရွှေများ၏ညာဘက်ဘေးတွင်ထိုင်နေသောအမျိုးသမီးကပြောသည်မေကတ်တူတူလိန်ကအယောင်ရင်းရင်နှခင်းနေဆိုထားတော့လဲသူ့ကိုကြည့်ရသည်မှာစုပ်ပြေလန်းဆန်းခြင်းမရှိလားမျိုးလုံးပလဲတွင်မျိုးကနွမ်းနေနေဟန်ရှိသည်အခုမှ9လပဲရှိသေးတယ်တွေးနေနေဆင်းနေလို့ကလေးပြတ်မှလားမသိဘူးဆင်းရဲ့တယ်တောက်လားဟုတ်တယ်အရင်တယောက်တုန်းကလည်းဒီလိုပဲပြတ်ကြဘူးပြီအမျိုးသားကလည်းကလေးသိပ်လို့ကျင်နာအမျိုးသမီးကသူ့ပောင်ပေါ်မှပလတ်စတစ်ခြင်နှောင်းကိုအောက်သို့ချလိုက်ပြီခြင်နှောင်းထဲတွင်ဘစ်ကစ်တစ်ထုပ်ဖြည့်တဲ့ငပြောသည့်နှလုံးဝတ္ထုစာအုပ်တစ်အုပ်နှင့်ရေတပလင်းကိုတွေ့ရသည်အဲ့ဒီငပြောသည့်နှလုံးကအမျိုးသားထည့်ပေးလိုက်တာလေသူကသူကလေးကိုဖိုက်ထင်းမှကလေးကိုကောက်ဘဝတုတ်တုတ်လေးဖြစ်စေချင်တာလေသူများမစားနိုင်တော့ပါဘူးဆိုလဲမရဘူးစားပါအောင်စားပါအောင်နဲ့အမေးပဲအတွင်းကျနေတာစိတ်ကိုညစ်ရောခဏကမှအောက်ချထားသောပလတ်စတစ်ချင်းကိုပြန်ဆွဲယူလိုက်ပြီးငပြိုးတီကိုနှိုက်ပြန်သည်ထို့နောက်အောက်သို့ပြန်ချပြန်သည်သူကလှုပ်စီလှုပ်စီလှုပ်တော့ခုံတန်းရှည်ကြီးခမကျွီကျွီနဲ့အော်ရရှာပြန်သည်ခုံကျိုးကြရင်တော့အကုန်လုံးပိုးလို့ပက်လက်လန်ကုန်မှာပဲဟုတ်ပါရင်နော်အလုံးကခေါင်းငိတ်ထောက်ခံကြသည်သို့သောစိတ်မချရသောကြောင့်ဟူ၍မထိုင်ဘဲထနေရန်ကိုတော့တယောက်မှစိတ်မကူးကြချေခုံကျိုးကြလို့ကိုဝင်ထိခိုက်သွားရင်တော့ဒုက္ခပဲအမျိုးသားခမရင်ကျိုးရှာမှာသူကခက်ဆွဆွလေးပြောရင်ငပြိုးသည့်ခုံကိုနှွာနေသည်ထို့နောက်မစားခြင်းပါပဲလျက်သူ့ယောက်ျားစိတ်မကောင်းဖြစ်မှဆို၍ဇွတ်နစ်စားနေရဟင်နှင့်စိတ်မပါလက်မပါစားနေသည်အင်းကျမတို့အထင်မှလဲအစိုးရတို့ရုပ်ရှင်မင်းသမီးတို့မော်ဒယ်ကြီးတို့မပါလာတော့လေခက်သားနော်ဘာဖြစ်လို့လဲဟင်ခုံကျိုးကြလို့ကိုဝင်ပြည့်ယုံမကဖြင်းဒီရင်ဒီကိုယ်ကုံရင်တော့ဂျာနေထဲမှာသတင်းပါလာမှာမဟုတ်စိတ်ရွှေများ၏စကားကိုကြတော့ကိုဝင်ဆောင်နှစ်ဦးသုံးကတခိခိယူကြသည်မိကက်ထူအမျိုးသမီးလဲမျက်နှာအတန်ငယ်တင်းသွားကဒုတိယငပြောသည့်ကိုထပ်မနိုင်တော့ပဲဘစ်ကစ်မုတ်ထုပ်ကိုခဲကျဉ်းကျဉ်းဆွဲဖောက်လိုက်လေသည်အင်းတော်သည်ရဲ့ဒီမုတ်ကလဲအမျိုးသားထည့်ပေးလိုက်တာလေဆိုတဲ့စကားစက်မကြားရတော့ဘူးဟုစိတ်ရွှေများကတွေ့ရင်တစ်ဖက်သို့လှေကမသိမသာပြုံးလိုက်မိသည်သူ့ယောက်ျားကိုရီအေးကသူ့ကိုဂယုတဆိုင်နဲ့စဉ်စဉ်နနာမရှိရလားတော့မသိယောက်ျားကသူ့ကိုချစ်ကြောင်းစင်နာကြောင်းရူးရမြင်နိုးကြောင်းတွေကိုအသားယူကပြောတတ်သောမိမာများကိုသူကကြည့်၍မရတတ်ချေအလိုလိုနေရင်အမြင်ကမိတတ်သည်ဘေးမှအမျိုးသမီးကဘစ်ကစ်မုန့်ကိုမျက်နှာခက်ဆူဆူနဲ့ဝါးနေစဉ်စင်ရွှေများကရေပလင်းမြောက်ပြီးရေတကြိုင်ထပ်တောက်လိုက်ပြန်သည်စီးရင်တင်းမှုအရေးကြီးသည်စီးရင်တင်းမှတိမ်တွင်းကိုပြပြတတမြင်ရမည်တယ်ထို့သူမြင်ရမှသာသူ့ပိုက်ထဲတွင်ရှိနေသောကလေးသည်တစ်ယောက်လားနှစ်ယောက်လားအသေးချာသိရမည်ဒေသန္ဒရစီကမဆရာဝန်မကြီးကသူ့ပိုက်ကိုစမ်းကြည့်ပြီးအဟုတ်မှလွဲရောငါတို့နှစ်ယောက်ထင်တာပဲဟုပြောတော့သူတော်တော်စိတ်ညစ်သွားသည်ဒီနောက်ထက်ရလာသောတစ်ပိုက်အတွက်သူ၏အိမ်ဦးနဲ့ကြီးဖြစ်သောမထုံတထေးကိုရီအင်းနှင့်တချိန်ချိန်ရံဖြစ်နေရသည်ကုံစင်းနှုံးတွေကမြောက်တက်လွန်းတော့ဗစက်တပေါက်ထက်ရောက်လာမှကိုပင်ကျုပ်တောက်တောက်ဖြစ်နေရသည်မှအမှန်ပဲအမျိုးတည်းမှာအမှားတွေပါတယ်ရှိလားဟုဆရာဝန်မကြီးကမေးတော့သူကစိတ်ညစ်လက်ညစ်နဲ့ခေါင်းခါသည်ကိုရီအင်းတို့ဘက်တွင်တော့မသိသူမျိုးဘက်မှာတော့အမှားမရှိဆရာဝန်မကြီးကအသေးချာဆင်းပြီးစာရေးပေးလိုက်သည်ဘ ਹੁ အမျိုးသမီးစိတ်ယုံကြည်ကိုတွားရမည်ဒီကြောင်အောင်ဖိုက်သေးကို TV ရိုက်ကြည့်မိတဲ့တယောက်တောင်လိုချင်တာမဟုတ်ဘူးနှစ်ယောက်ဆိုရင်တော့ဒုက္ခရင်မှဒုက္ခပဲစင်ရွှေများကရေပလင်းကိုဖွင့်ကမိုးလိုက်ပြန်သည်ရေတွေတအားမတောက်နဲ့ဦး TV ရိုက်မယ်ဆရာဝန်မကဖြင့်ဘယ်နေမှမသိသေးဘူးရှီစင်ရွှေများ၏ဘယ်ဘက်မှမြို့သမီးကခက်တူတူပြောသည်
သူ့မျက်နှာကတော့ခက်ရှုံရှုံခက်မဲမဲနဲ့မကြည်လင်လှကြီးကျမလည်းလောကြည့်ပြီးတဆွတ်ဆွတ်တောက်လိုက်တာဒပလင်းလုံးတော်ကုန်ခန့်နေပြီစိန်ရွှေများကသူ့လက်ထဲမှာကုန်ခန့်နေတော့ရေတံပလင်းကိုလှမ်းကြည့်ရင်ဟမ်ရေတံပလင်းကင်ထားပေမဲ့ပလင်းလွတ်ထဲကိုပုံမှန်ရေတွေထည့်လာတာဖြစ်ချင်းဖြစ်မှာပါဟုတွေးသည်သူ၏လက်ထဲတွင်ကင်ထားသောရေတံပလင်းထဲတွင်လည်းအင်ကာတောက်ရီဦးထက်ကရေမြတာဖြစ်သည်မို့သူတစ်ပါးကိုလည်းသူ့လိုပင်ဖြစ်ရမည်ဟုတထစ်ချတွေးသည်ကြည်ပြာရောင်ခက်လင့်လင့်ယောက်ျားရှက်အင်ဂျီပေါ့ပွားကြီးကိုကိုဝင်ဆောင်အင်ဂျီလှုပ်ဝင်လာသောထိုမိန်းမသည်50တန်းရေတံတပလင်းဝယ်တောက်မိအစားမိုဟင်ကတပွဲကိုသာငရုတ်တိမှုန်နှင်းခြင်းနှင့်တရှုရှုတရှိရှိစားမည်သူဖြစ်သည်ဟုသူတွေးကိုထက်မှန်၍အတည်ပြုသည်အခုတော့စက်သိန်းကိုတပြင်းပြင်းထနေပြီသူကိုနှိမ့်ချပြီးတွေးနေသောစိတ်ရွှေများ၏အတွေးကွန်ရက်ကိုလဲရင်မမြင်ရှာသောသူကရှုံတွတ်ဖြစ်နေသောမျက်နှာကိုကြိုးစား၍ပြုံးရင်ပြောသည်စက်သိန်းထနေတယ်ဟုတ်လားမဖြစ်လို့လေသူကတူတူပြောတော့စိတ်ရွှေများကလည်းခက်တူတူပြန်မိသည်စက်သိန်းထရခြင်းအကြောင်းရင်းကိုသူမသိတိပောက်ချင်လို့ပါတော့ရှင်ဒီတစ်ခါပြန်ဖြေသောအတန်ကတော့တိတ်မတိုးလာခြင်းပူပူဖောင်းဖောင်းပိုက်ကြီးကိုလက်နှစ်ဖက်နှင့်အသာထင်းရင်ခြေထောက်နှစ်ချောင်းကိုစုကခါးကိုလိမ့်ထားသောသူ့ပုံပန်းကလည်းမတက်မသားရှိလာသည်ဒီလောက်ပေါက်ချင်နေရင်လဲပုတ်ပစ်လိုက်ပါလားချီဘယ်ဖြစ်မလဲသူကငရုတ်သီးဆက်သလိုတရှိရှိဖြစ်နေသည်ဟိုရင်တစ်ဘက်ကမနေနိုင်လို့ပေါက်ပစ်လိုက်တဲ့သူတွေဆရာဝန်ကတကယ်ခေါ်ပြတော့စီရင်ပြောနေလို့ရိတ်မရဘူးရေတောက်ပြီးပြန်ဆောက်ရမယ်တဲ့ရှင်အဟုတ်လားအင်းလေးတို့ကြအစကနေပြန်ဆောက်နေရရင်ဒုက္ခဒီလောက်အကြကြီးဆုထားပြီးမှပုတ်ပစ်လိုက်ရရင်နှစ်မျိုးစီရရှင်အင်းဒါလေးဟုတ်တာပဲစီးရင်ဖောင်းပြီးတင်းလာအောင်လုပ်ရသည့်ကိစ္စကတိတ်လွယ်လာသည်တော့မဟုတ်ချေအခုရေတော့အခုချက်ချင်းတင်းလာသည်လည်းမဟုတ်တော့သူနှစ်မျိုးမြည်ဆိုရင်နှစ်မျိုးစီရပဲထမိန်နီဝဲဆီယာမာလေးကအခန်းထဲမှဘုံကနေပြန်ထွက်လာပြန်ပြီသူတို့ဘေးမှဖြစ်ရှောင်ရင်စီးရင်တင်းမဖြစ်မှာနော်စီးရင်တင်းမဖြစ်မှာဟုခက်ကြဲအော်သွားပြန်ပြီသူပြောတာလေဟုတ်တာပဲငါ့ကိုဘယ်ချိန်မှခုံမင်မသိဘူးတို့ကြနေသူ့လိုပဲတရှိရှိအော်နေရရင်ဒုက္ခစိတ်ရှင်များကမတော်မြီဟန်ပြင်နေသောရေပလင်းကိုပြန်ချသည်တို့ကြနေငါ့ကိုခေါ်တော့စီးရင်မတင်းသေးပြန်ရင်လဲဒုက္ခစိတ်ရှင်များခင်ဗျာရေပလင်းကိုမားလိုက်ချလိုက်နဲ့ခြေတုံခြေတုံဖြစ်နေသည်သူတော့သူတောက်ပြီးတော့ရေများကပလင်းတစ်ဝက်ကျော်နေပြီးမှ TV ရိုက်မိဆရာဝန်မလေးရောက်လာတော့သူခမညာစက်သိန်းထခြင်းဝေဒနာကိုစတင်ခံစားနေရရှာပြီးဖြစ်သည်အစီအစဉ်အတိုင်းတဦးချင်းခေါ်နေရသူနာမည်ကိုခွန်နိုးခွန်နိုးနဲ့စောင့်ရင်းခြေကိုလိမ့်ပြီးခါးကိုတော့ကော်လိုက်ကုန်းလိုက်နဲ့တရှိရှိအော်နေရလေသည်သူ့လက်ရောက်တော့သူခမညာတွတ်တွတ်ပင်မလျှောက်နိုင်စီးကိုထိန်းကကွတ်တာကွတ်တာရှောင်ရင်းအခန်းထဲဝင်သွားရသည်ဒီပေါ်မှာအိတ်လုံချီလျှော့ထားဆီယာမလေးကသူ့ပိုက်ပေါ်သို့စီးလိုအစီတမျိုးကိုသုံးလေးဆက်ချသည်အရင်ကလေးတွေကိုဝင်ဆောင်စဉ်ကပြတ်ထားသောဖိုက်ကျိုးများကြောင့်ဖိုက်ပေါ်တွင်ထင်နေသောအရေးအကြောင်းများကပထဝီမြေပုံတစ်ခုလိုရှုပ်ရှက်ခံနေသည်ထို့ကြောင့်ဆီယာဝင်းမလေးကခါတိုင်းသူများကိုမေးသလိုတောက်လားဟုမမေးတော့ဘဲအပြစ်မှာဘယ်နှယောက်ရှိလဲဟုမေးလေသည်ခုနကအဆက်ချထားသောအစီကိုဖိုက်ပေါ်တွင်ခက်တက်တာလေးပုတ်ရင်းမိမိအတုံးလေးတစ်ခုကိုဖိုက်ပေါ်တင်ကဟိုဒီရွှေသည်သူကခက်တတလေးဖြစ်တော်လဲဖိုက်ကိုနှိပ်တလို့ဖြစ်နေ၍စင်ရွှေများမတိမတာအင်ကျိကအကြောတွေကိုအတင်းရှုံထားရသည်အောက်ဘက်ကစီးကမနိုင်ဘဲထွက်ကြကုန်းရင်ရှက်စရာအနာစရာဖြစ်တော်မည်ကြော်မကောင်းကြားမကောင်းဖြစ်တော်မည်ဆရာဝန်မလေးစီမရင်မွေးနယ်လေးတစ်မျိုးကခက်ပြန့်ပြန့်လေးမွေးနေသည်စင်ရွှေများကတင်းပြန့်ပြန့်ရင်နဲ့လေးကိုညက်သက်စွာရှူရင်းအိမ်ကတမီးလက်မကိုဖြစ်ခနေတည်းရသည်TV ကြညာထဲတွင်ရုပ်ရှင်မင်းသားတွေကရေမွေးပလင်းလေးကိုထောင်ပြကကဘာကျော်တမိုးကြီးမွေးတွေနဲ့တထက်သေးပဲဟုပြောတော့အလက်မလေးကမမေကဘာကျော်တမိုးကြီးဟင်မွေးဆိုတာဘယ်လိုအနက်မျိုးလဲဟင်ဟုမေးဖို့သည်ထိုစဉ်ကတော့သူကဟဲ့ဘယ်သိမှာလဲငါမှမစွတ်ဘူးပဲဟုခေါင်းငေါက်ငေါက်ဖြေခဲ့ရသည်အခုတော့မစွတ်ဘူးပေမဲ့ရှူဘူးပြီဟုတွေးသည်စကားစိမ့်နံလေးလိုလိုတနခါနံလေးလိုလိုစပယ်နံလေးလိုလိုရည်ရင်လေးမွေးနေသောထိုနှင့်သည်ကဘာကျော်တံပိုးကြီးရင်မွေးတစ်ခုခု၏အနှံ့ပင်ဖြစ်ရမည်ရုပ်သားလေးဖြစ်ချင်လားမိန်းကလေးဖြစ်ချင်လားဘာဖြစ်ချင်တာလဲဆရာဝန်မလေးက TV လိုကရိယာ၏ဖန်သားမျက်နှာပြင်ကိုစူးစိုက်ကြည့်ရင်ခက်ပြုံးပြုံးမိသည်စင်ရွှေများကဖိုက်ကြောတွေကိုအတင်းရှုပ်ကစီးရောက်ထားရင်ဘ
ဖြစ်ခြင်းလဲဆိုတာကိုရှင်းရှင်းလင်းလင်းဖြေရရင်တော့တိပောက်ခြင်းနဲ့ဟုစိတ်ထဲမှာပြောမိပြောရပြောလိုက်မိသည်။ချောချလေးဖြစ်ဖြစ်မိန်းကလေးဖြစ်ဖြစ်တယောက်ဖြစ်ဖြစ်နှစ်ယောက်ဖြစ်ဖြစ်ဘာမှအရေးမကြီးဘူး။အရေးကြီးဆုံးကစိတ်သွားခြင်းလာပြီ။ဒါကအန်ဒီရဲ့တကယ်ကိုအန်ဒီရဲ့သူ့လွယ်ထားရတော့အန်ဒီရဲ့ကစီးရင်တစ်ခုလုံးပြေကဖောင်တင်းနေ၍ဆရာဝန်မလေးကလက်နဲ့အသာဖ
เฮ้เนี่ยเอาตังมาละเฮ้เสี่ยวเหมาลีก็เว้นตาอายาเปียวดิสิ่งชิมยากามูสิ่งเทมันนี่บีตีไล่ป่ารู้หูชิยูไล่มีดิอมวาลีไม่อมวาลีเก่งก้องเลยจ้าจะมาลีอมวายังลูจินะแต่เมียแต่ไหนต้องมาบุลีลิ้มมาบุลีกูลูจินะเปียวเปียวเชิญเลนสวาเปียวนี่ดอเสี่ยวเหมาลีกูงี้จีเออหากาเปียวลีทีนี่ละเชียวจ้าชีเรกูตุยเอาจ้ากาลี ตัวกูเปล่าใช่ไหมมติบุงาดองเช่นนี้จีบ้าอูชูกลีกาเลล่ะจีนยากลีกาเลเจยีนาลีกาเลเปียงมวยไล่ตากาเลตัดตินเตียนเปียนลูอีลีตัวกูการอจีนไอนาโกต้องมาบูลีมาบูมกาลูช่างมาบูคนละมาบูยาเลพายเลอืมมาดูการอมวยบูปุยาจีบูเอตีตีตัวกูตัวใบปูมาเสียวเวมาลีเล็กกว่าจงเพกากงทัดดิ รู้มาหนูยังไม่รู้ที่แท้จริงทว่าจะรู้มีเฮ้พับพี่รู้เลยฮะไม่อยากรู้ทว่าเอ้ทว่าตัวไหมขนาดนี้ขนาดนี้ยิ่งนี้จะประกาศนี้เว้ยยิ่งนี้อยากรู้เชื่อใจเลยไม่มาเมตเต้กูบุขนาดนี้นี่รู้ไม่อยากรู้สิ่งชิมยากาเอเดนรู้เลยทัดดิอันนั้นจะก้าวหน้าตัวเลยไม่ได้นะที่แท้จริงทว่าตัวมีโมโพสุลีนี่ตุลอบงกาสิ่งสูงจริงจะก้าวหน้าตัวเลยเสียวเวมาลีกา สิ่งไม่ดูสิ่งไม่สูชาชุดท้าต่อพนักกูเป็นจะไม่สนในเบ็ดทำไมกูเห็นกางเดินสุกันก็อุยาพยาทับยีดอตุกุจิกาตัดติ่งเต็งหินดีเลี้ยวเมโนติดท่าทำไมนิวกลีกาเล่อดีเอ็งตาขังกาหินนี่ตะกาตั้งเงี้ยชนนี่ตัวเล่ตุกาเนี่ยมันนี่อ่ะเอ็งตาขังเนี่ยหัวกันเนี่ยเปียกหมดเลยดิงูตัวเป็นอติชามาทายาดิมีสิกาทันเนี่ยพิโม ทำไมกูเลือดพันเนี่ยสวยมากยิ่งจันทร์พะกะถ้ากูไม่มีเบสวยอยากขลาดีตัวเองน่าจะกะกะไปอยากแค่นี้จริงจะเป็นเองน่าจะกะกะวงเงินเป็นล้านดีจีบยาวเสียงจริงมุมมวยเนี่ยไม่มากะแค่ยงยงขลาดีคุณอาจงาลูข้าบอกจงเลงกะจะชี้ชี้อันนี้ดอมันต้องมาตาปงสามหัวใจตัวกะกงกงกวาดชนิดดอเส้นชิมยากูเลจิกาชีดี มันมีเมกันพี่นี่ดอกอินาดกากูอพยพกากูดงกาไปไปไหลยีชีดเนี่ยเปียวดีดีตีปอกยาละเปล่าสิชิเลอะคุมาตีดอเรโนเดอินาเดรุนสิงจุนี่ดอสิงชิมยากาเลคาวเตสเซนิกาทักแคมบิดีฮุปปาโตฮุปปามันนี่ยากาเจนไรเอาเนนนุนุดูเชมพิจารีเดชบิดีมาซาเย่ปะทมาวโซเจนเชมพิจารเจนพิลิดีเจตนาอิสากาโร ไปเที่ยวมาช่วยกูรอลีพี่เลยดิยูนิก้ากูเห็นซาชิกเลยก็ตัวกูดูเชียวจ้าลีมวยมีหูเป็นเทนเลยดิคือกูเห็นก้าฮาลาพี่บีสุยนโดตัวก้าเอทราซังใช้จีเทนเลยดิตัวไปเที่ยวมาเห็นตัวเลยดิเชียวจ้าลีบาเบหูยตีชาเทนเลยดิวิดูดูเรื่องเพื่อผู้รอเชียวจ้าลีอัดแวะเปียมิงกลีสุยนโดเป็นยังหูสุดท้ายดิตัวนี้ยังก้าเอ็มเทนเลยเหยียดกันเหยียดกันลงนี้โดกลีลีกูตัวก้าปวดท้ายดิ กลีโก้ทุกท่าต่อคนสั่งติดติลีกาอพยายามรีบชนิดนี้นอกปีกลีนี่ได้ยังลีกาเอาทั้งปีไปลีเลยสั่งท่าดีดีเอ็มเทมามัดตาอพยายามรีดวิจิเบตาลีเบชมาติลาอ๋อตาพี่ๆตมีพี่ๆก้าวหน้าจีบาเบกว่าเจนไอองการอตาเย่ตมีเย่สวยแลนท่าผมมีอาเบอพยายามรีเป็นอย่างดีกูเลยสิกุยินเจมมีอาวินิกาเชียวจารีอัดวัสดุลี อพยายามอินจีลีดูชอบีมิงลีดูสุลีไปอย่างอินจีลีดูชอบยามีฮุบสุดอ่างกาฮิโมนี่ดีพารีเล็กกว่าทารีกาทูบีมารีเน่ไซลูละอันนั้นนั่งเงาดูขอรีบ้าโอ้พับเชลีเบก้าดูขอเบพี่พี่อพยายามลีเน่ไปอย่างลีควยทาราชิสยาเป็นทางกลางทะเลวิทูดูคุเรมาพับปูโดเชียวจารีมุลาโรคลีดูตั้งมกาบุเอเคเนมาชีเร่เคซีดูกราอพยายามลีลีดีเล็ดเด็ดเร่ฮะเอรากาลุมชีลุชาบีไม่ยอมยาซิลูเร่
ကဲအခုတို့တက်ထားတဲ့ခန်းစီလေးကအစိမ့်နှုတ်နှုတ်လေးတွေအဲ့ဒါတွေကိုခလင်းမွေးတာနဲ့ပဲရောင်ပြောင်းရမှာလားဒါမှမဟုတ်အပြလုတ်ပြရမှာလားဟင်းအဲ့ဒါလေးတွေကဈေးထဲမှာအပေါဆုံးဆိုတာတော့တကိုက်ကိုတရာလေး50ပြရတာနော်မိကဲယောက်ျားလေးမိန်းကလေးနှစ်ယောက်အမှားမွေးပါပြီတဲ့ခန်းစီတွေကအပြတစ်ချမ်းပဲရောင်တစ်ချမ်းပြောင်းတက်ရမှာလားကျွန်တော်ကစိတ်တူတလူကပ်ကပ်ဖက်ဖက်ပြောသည်ယူနီကတော့ထုံးစံတိုင်းမျက်ရည်လေးချင်လာသည်ခန်းစီကတပီးတာမို့သူကပြန်လဲရင်လဲစိတ်မကူပါသို့တော့ကျင်ပစ္စည်းတွေကမစုဆောင်းရသည်ကျွတင်တိလင်းကျွတင်ပြီးအယောင်ရွေးနိုင်သည်မဟုတ်ပါလားကိုကတထင်းမဟုတ်တာနှင့်ပင်ကိုမွေးမိတန်းယောက်ျားလေးကိုအပြာရောင်ဝင်မပေးရတော့ဘူးတဲ့လားသမီးမင်းကလေးကိုလည်းပဲယောင်နုနုလေးစိတ်မပေးရတော့ဘူးတဲ့လားကဲအမမျိုးတို့ကကလေးအင်ကြီးလေးတွေချုပ်ပေးပါပြီတဲ့အဖြူအနီအဝအပြာအယောင်အစုပ်ပါမှာပဲအပြန်နဲ့ပန်းရောင်ကလွဲလို့ကျန်တာတွေမဝိရတော့ဘူးလားကြိုတိထားတော့ကြိုပြောထားလို့ရတာပဲအောင်ရဲ့အမရေးတားလေးပြအပြန်အောင်လေးတွေချုံနော်သမီးကလေးပြနော်ပန်းရောင်လေးတွေပေးပါလို့ပြောပေါ့မဟုတ်ဘူးလားနီနီကနှခင်းကိုမတိမသားစုကခက်ချွတ်ချွတ်ပြောသည်ယောက်ျားကသူ့ကိုချစ်မှန်းအလူလိုက်မှန်းတိထားတော့လေမိမတို့တဘာဝအတိုင်းကိုဝင်လေးတပြားပြားနဲ့စည်းစာချက်ချင်းနေလေသည်ရပါလိမ့်မယ်အာဂျီဂျီကျန်တိုင်းအောင်ကနှွေနှွေကိုပထမဆုံးအကြိမ်အဖြစ်အမြင်ကပ်သွားသည်သူ့မိသားစုအခြေအနေလဲကိုတီကို့မိသားစုအခြေအနေလဲသူတီမို့သူတို့နှစ်ဦးစလုံးကို့ဘဝကိုကိုကြိုးစားတိဆောက်ရန်သားရှိသည်အလုံးမရှိအလုံးရှာပြီးအကျဲချင်ရန်ဘာကြောင့်မှမရှိဟုထင်သည်နှစ်ဖက်မိဘတွေမှာစားဖို့အလင်းမီရန်ပင်မနှဲယုံကန်နေရကြောင်းကိုတီတလို့သူလဲအသိပင်သူဤအမနှစ်ယောက်လဲအိမ်စိတ်လောက်အောင်သာဆက်တလုံးနဲ့တကုန်းကုန်းတကုတ်ကုတ်ကျုံပြီးချုပ်နေရရှာသူများဖြစ်သည်အမနှစ်ယောက်စလုံးအလုတ်ထံပြီးအညောင်းမိကပိန့်ချစ်ချစ်လဲဖြစ်နေကြပြီဖြစ်သည်ဒီကြတဲ့ကသူတို့ကလေးလေးအတွက်စေတနာရှိလို့ရချုပ်ပေးလျင်လဲဟိုကပိုတော့အစဒီကကြံတော့အစပေါင်းစုံအယောင်ပေါင်းစုံကလေးများကိုတွဲဖက်ဆက်ဟက်ပြီးချုပ်ပေးမိသားဖြစ်ကြောင်းကိုသူသိတယ်လို့နွေ့နွေ့လဲသိတင်သည်သူမိမဘိုက်ထဲကကလေးဒီရှောက်ကြလေးဖြစ်နေတော့ကြောင့်ပြန်ရောက်ပိဿာများကိုတိတံဝဲပြီးအထူးတလေချုပ်ပေးရန်အချိန်ရောလူအားရောဝေရောစိတ်စေတနာပါပေါ်ပေါ်များများရှိလိမ့်မည်မဟုတ်သည်ကိုနှွေးနှွေးသိရမည်အင်းလေးထားပါတော့သူတို့မချုပ်နိုင်လဲနှွေးဟာနှွေးကြိုချုပ်လို့ရပါလေကြိုတိဖို့တော့လိုရပေါ့နီနီကအထရာဆောင်းရိုက်ချင်စိတ်ကိုတော့မလျှော်သူကလည်းအခါတိုင်းလိုအလွယ်တကူကောင်းမနေဖိုက်ထိတ်ကကလေးကိုကလေးပဲနှွေးနှွေးရယ်ဆရာဝင်ကလည်းလိုအပ်ရင်အထရာဆောင်းဆိုတာကြီးကိုရိုက်ခိုင်းပါပါမလိုသေးလို့နေမှာပေါ့โอ้นี่ก็ดีตันตระซีกะมาปะยะราตุ๊ญะโลปะสันไปดิซีกะมามาไม่ปะยะราดีมาปะยะได้ดูริก็เลยซีเยจะมันติยอตอยงนี่โดไปย้ายค้านจิมาเลยฮะนูเอ๋ยย้ายแค่มาบ่ดอนูนูยะขะมะปะยะราเลยตะคาเป้ชีติยะมะหุหลาโกวินซองอณีท้ามันเนก้าวเนโลเปียวเดลิโกวินซองอาซีเลยเวต๊อกเนียบีเบขะมะโกวินขุนละชิละชีโลย้ายจิค้านยินโดย้ายบ่အခုမှငါးလကြိုကြိုလေးရှိသေးတဲ့ဟာပဲ။နွေနွေကနှကန်းဆူနေသည့်အခါတိုင်းသူစိတ်ကောက်ရင်းစံတိုင်းအောင်ကပြပြတလဲချော်မြဲယူရမြဲဖြစ်တော်လေ။ဒီတခါတော့မသိချင်အောင်ဆောင်ကအရှိကန်းထွက်သွားသည်။ထို့နောက်ဖျားစင်ရှိတွင်ထိုင်ကဖျားကတော့နေသည်။ဘာရီများတောင်းမလို့လေကိုရွှေစံတိုင်းအောင်ရဲ့ဟုနွေနွေကစိတ်ထဲမှအငော်တူတူလေးမေးလိုက်မိသည်။အိတ်ခမ်းထဲပြန်ဝင်လာရင်တော့စကားမပြောဘဲကြိုခိုင်းပြီးအိမ်နေလိုက်မည်ဟုစိတ်ကူသည်သို့သောသူကအခန်းထဲပြန်ဝင်မလားခဏနေတော့စာချက်တန်ကြားရသည်မိနီကစေတန်းပြန်ဖြည့်ရန်စိတ်မကူးတော်လေကျင်တိုင်းအောင်ကတော့လလန်းမီယာမှတ်စုများကိုဝဲကစာကိုတလိတဆပြင်ကျက်နေသည်မိနီကတော့အလျင်သူ့နားကပ်ကနှစ်ဖူးလေးဆန်းလိုက်ပါကလေးနမ်းလိုက်နှင့်တယုတ္တိယနေစေခြင်းသည်သို့သောကျင်တိုင်းအောင်ကအာတိနှင့်ကျောင်းစာအုပ်ကိုကောက်ကင်တက်သည်တခါတည်းလည်းညနေတီအထိစာချက်နေတက်သည်အရင်တုန်းကစာရဲမှာကိုစိတ်မရှိလို့ခက်တယ်ထင်နေတာတကယ်စူးစိုက်ကြရင်တိတ်မခတ်ပါဘူးဟုပြောတော့မင်းတွေကဝမ်းသာတင့်ပါလျက်ဝမ်းမသာနိုင်ဟုတ်တာပေါ့သူစာကြက်နေတာငါအတွက်ပဲဟုလဲအတွေးမပေါက်ချင်းဟွန်းအရင်တုန်းကတော့သူစိတ်ကငါစီမှာပဲရှိတာအခုတော့မရှိတော့ဘူးပေါ့လေဟုတ်တာပေါ့ယောက်ျားတွေရဲ့စိတ်ကဒီလိုပါပဲမိရခင်ကတမျိုးရပြီးရင်တော့တမျိုးဟုတွေးကစိတ်ကလေးကောက်ချင်ပြန်သည်မင်းတွေရဲ့ကလေးမိပဲဖြစ်တော်မင်းကလေးစိတ်တွေဖြောက်ဆက်မှာ
เจนายองก็นึกจะขนาดเยอะดีแต่เช่นไม่ได้มีผิดตัวเลยตุกูรังก็มูในยี่กันเทจัดลูจังเลยตัวจังเลยกูกูกูดีดีเชียร์น้อยกูมันยอมไม่ด้วยยังไม่เลือกจะเป็นลักกูบินสู้เอาไม่จีเช่นตัวลูเบกเล่มาหัวตัวดีกาโร่แม่บีกูชาดองวันนี้กูบอกว่าลีกูกูที่สาวยาบีหูสู้รอเลยนี่อะไรกันมาเช่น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 จุดจุดสั้นๆเท่าไรคลิมวันนี้กูเล่นเองก็ส่งเลยเนี่ย เจ้ามาเย็นตาอายุจีสองหูตุยูซาดีทูเซนด้วยมีเงินผิดตัวหนุนด้วยกูโนชินซีเอ็นน้ามีสุบยกตัวแต่ในโรงเรียนฮินจูรูเชิดได้ยามีกูเลยตุลีลาทาดีตัวเดียวเฮียจารีโมอินจีเอพยาอุทบยาเชียพยาเลวุบีกุนซังพยาลีเน่ทูยามีสุดีกูรอตุลเล่มาเข็นเจอพยาลีเป็นยังดีเธออายุจีตัวเล็กด้วยมีอาชีพดีดีแค่ดีการอหนุนด้วยผิดดีสวยจูปังเลสุยังบี มุมมีเรื่องมีเจ้าเขตโตคุยอะไรสักเชิงลีกูบินเปลี่ยนแปลงตานี่ดีเอริดงกาตายเซมีอายุอยากเข้นเจนี่ดีอยากคุยเลยเจ้านายองกาสัจจะยิ้มมาเนบีเอชวาสาวใหญ่ยิ่งจะทำวิ่งเจ้าโตก็ไม่ชนะไปเอ้ยจะทำกูทุดงมาสุริเวลาเย่ปูโจชิมาโบสามุเวดเวทเขยทักกูชิมาโบหูจุนี่จังกูดาไม่ช่วยหนุนตีเลยจีเจสิกาอุมีพิเลดีทีนี้มันโต เจ้านายเอาเลือกตัวเสียนุนิกาเจ้าเรือทะเลเกดีตัวเล่นโปเลนิโปมาสุดท้ายเรื่องนี้งาหางาตัวปีใช้จีเม่พับเช็ดตีเล่หูดอจุยกูเชนลูซาจุนิเคลิดีตัวนี้กินทำไมทราบยังมาอาไม่ใช่ดากูตีเม่ใจอยากขันเม่ฮึแค่บ้าสิทำมาเมื่อมาชักจารีมิงกลิตียาเย่ตัวกูจะมาพยาเปกูนิบจิไลอุเม่นุนิกาจะตีนิโตเพสกาจิโปอาจารย์จุดทะเลเกดี ก็บอกยาจะไม่ตัดเราสิบีโดตัวเป็นมาไทยนี่โดไม่มาจิกาทาดีไม่แต่งไปเลยหูอะไรดีนี่อะไรลูกยิ้มหูทายาโรมีหูเหมือนตากาทายมีเห็นจริงได้สิเดดีจะเป็นเชโกนับไปด้วยตีกุญแจสุสีทาโดเซนเชโกโดเดียวกาตัวเล็บเชลสวาชิดูลาบีลูทายตาดีต้องหูมั่งจับหูก็เป็นสามหูเลยอุซาปิอากำเมมติบูลูยาบีไทยนาเว นุ่นนี่ก็เนี่ยสังเกตดีคุกกี้กำมาลีดีกาเลยเรดิเมย์อินจีปอบปอบพ่อพ่อที่ด้วยหุ่นเลี้ยชิโร่ตัวเล็กก็เว้นสามเณรที่จะมาตีเลี้ยงหูพ่อวีด้วยดีตัวโตไม่ตีเสียดอกจังโตไม่ใช่ตัวก็เรดิเมย์อินจีปอบปอบพ่อพ่อกูเป็นหุ่นท้าโตเลยจึงก็ไปปูนิดาติดตานิดีเบ้ติดจีเน่ไม่ตีเชียงสังที่เบ้พี่อามีอะไรก็ก้าลุงมวยไม่ใช่ดีก้าเนี่ยพี่อามแต่งดีก้าหู จะไปคาคาจะไปไหลดีชงเจงสุโรก้าก้าจะไหลดีเสียงงานนี่เนี่ยจะกำยำยานี่สุโรลูรีก้าจุดโตจุดโตบีจะพี่พี่ปีไหลดีนี่ก้าทั้งคนเลี้ยงกูสกันค่ะลูรีกูจะไปทายยิ่งชงเจงจีทุลามีดีกูนังทายยานี่ดีปุโรยปาจิเลยนี่ก้าอ่างตาดีสิทุโรมาเบหูจุดนี้มีจริงตุปังโบกูปุตุดูจีดีกู ลักกันนี่เล่นเล่นเพียงเพียงเพียงตัวดีอติชาจีไลโดตู้เหยื่อเราเป็นชีดีโดกำมังลีเดียวอีเลเทมาสตีตรงเส้นใจเฉลี่ยดีกำมาลีกาตู้โกตั้งมันเดือบยงใจยิ่งทมิจะตานเอาใจลูกจะขาดใจเทล่าระปุตตาละสอรี่เนาะหูเปียดีทมิกาปุยงปุโลตัวดีหิงกาบาซีรีเพปีอาทมิอติกลีส่วนตัวลูกาโรเชนพิเป้ฮึนุนิกาทว่าจะพิพินิตรีดี จุดมีตาจุยาดีตุลูเพสกาซีลูเดนซาดีกาฮินเดดุนซีรีเพสิงกงลาอังทีปอบมยมยาที่ไม่ใช่ในจังโดตีโดตีดาเบจียาดาที่ไม่ในใจเทบีฮิงกาจะใช่เว็บเชมาบ้าเอเดจังกาเล่เช่าจอดูเพื่อจอดูลาเว็บเชมาเอเยฮินดาสุยดีเราสวยนี่ยาดาเพปิโบซึ่งใจกังโดกากาสังบีเพลย์เอาไหลเปลี่ยนดี ทางกงเลี้ยงกูเล่นเป็นเนตจริงๆสุดท้ายตัวเลยไม่ยากการเชื่อเป็นตัวง่ายกว่าพี่ได้จีอย่างตัวดีเรื่องมาเราไม่ปุยาลูเรนี่จะไปยันนี่ตัวจังพี่ดีตัวใหญ่โนตัวเป็นมากรรมลีเล่ลายอยู่อย่างดีที่มิจฉาปุปุกาเล่ตัวปังกูเต็นจะเอาละพี่กันนี่บีมาเจียงกว่าตัวดีนี่การเราลูลูนี่ยินทว่ารีพี่กันยันนากาสุปปุปพี่ลาดีตัวยามีเนียกู ลูกชายดีเส้นชีกุระกุลก้าตู้กูนั่งมาพีบีจนนี่ดอลูรีกุลก้าตู้ปังกูทำไม่ได้ปูปูจีเน่
sorry ပြောလိုက်လို့နေတော့ကောင်မလေးကို၎င်းအကုန်လုံးကိုရွံ့နှုတ်ပြီးစိတ်တူတောင်းနေသည်။တင်ကြီးစင်းမှတ်တိုင်ကြတော့စင်းသူကတက်သူထက်များသည်။နင်းလေကားပေါ်မှာတိုးဝေကဆင်းခဲ့သည်။ကားအရောက်ခါမှအသက်ကိုဝအောင်ရှိုက်ပြီးရှူလိုက်ရသည်။ပွားနေသောသပင်ကိုလက်နှစ်ဖက်နှင့်တက်ရသည်။လမ်းကိုကြောပိကထမင်းကိုပြင်ဝေးရသည်။အပြင်ကျရင်တော့ဒီလောက်ကျမှမဟုတ်ဘူးထင်ပါရဲ့။နင်းလေကတပြင်းဆိုင်ရင်တွေ့သည်။အခုတောင်လူတွေကိုကြောပေးပြီးဘိုက်ကိုမတိုးမိအောင်မနှဲကာကွယ်ထားရတာမကွယ်နိုင်မကာနိုင်လို့ကတော့အထွာဆောင်ရိုက်တဲ့သူကခမရဘိုက်ထဲမှာခလေးမဟုတ်ပါဘူးနင်းပြားလေးတစ်ချက်ပဲရှိတာပါလို့ပြောတော့မှဟုဆက်ပြီးတွေးရင်းရှည်ခြင်းသွားသည်တင်ကြီးစီကနေရွှေပုံသာလဲချီလမ်းလျှောက်သွားမယ်အဲ့ဒီလိုလမ်းဘေးဆိုင်လေးတွေကိုငရင်မလျှောက်ရတာကြာလာပြီလမ်းဘေးပလက်ဖောင်းတွင်ပလတ်စတစ်ဒစနှင့်ဖြန့်ခင်းပြီးရောင်းလေးရှိသောဆိုင်လေးတွေကိုနွိနွိသဘောကြသည်လမ်းလျှောက်သွားရင်ကိုမျက်စိတန်းရာပစ္စည်းများကိုခရီးသွားဟင်လဲဝယ်ရသည်မှာပြုတ်စရာတစ်မျိုးပင်ဖြစ်သည်ယခုလဲလက်ကင်ပွားလေးနှစ်ထည်လောက်နှင့်ပယုံလုံးလေးတွေလိုချင်သည်ထို့ပြင်သူ့စပင်လေးကိုအရှိထားတော့မည်ဟုစိတ်ကူးထား၍စညက်ကလေးနှင့်ခေါင်းစည်းကျိုးလှလှလေးတွေလဲကြုံရင်ကြုံတလို့ဝယ်ပြီးစုရအောင်မည်နောက်ပြီးအစွန်းချွတ်စိမုံတစ်ထုပ်လောက်လဲတတိထားပြီးဝယ်ရအောင်မည်အောင်ဤအတစ်ဆုံးသောရှက်အင်းကြီးအဖြူဖွဖွေးလေးဤအိတ်တွင်ဘောဘီမင်းတွေစိတ်ယိုးကစွန့်နေသည့်အတွက်ကြောင့်ဖြစ်သည်။ယူနီကကုစိတ်ကုနှစ်ကိုဟုံငေးဒီငေးငေးရင်အတငယ်ကားရှင်တို့အနွေထားလက်မကြီးကိုခတ်တုတ်တုတ်လေးဖြတ်ကူးလိုက်သည်။ဝူကနေဝောကနေပုတ်ကားတီကမောင်းတက်သောကားများကိုနှွိနှွိအလွန်ကြောက်သည်။အခါတိုင်းဆိုရင်ကျန်တိုင်းအောင်ဤလက်မကိုခတ်တင်းတင်းဆုပ်ပြီးသူ့စကားအတိုင်းရက်ဆိုရင်ရက်ဖြက်ဆိုရင်ဖြက်နဲ့အသေးတထိတ်ထိတ်ဖြစ်ရမည်မို့အခုမှသူကိုအာကိုစိတ်နဲ့တတိယဖြစ်သည်တွတ်တော့သူမပါဘဲနဲ့ဟိုဘက်ကန်းရောက်အောင်တော့ဘေးမတိရမခဖြတ်ကူးနိုင်ပါသည်လမ်းတစ်ဖက်ရောက်တော့ရင်းမထားရသမျှတပ်ပြင်းချကားစိတ်သက်သာမြင်မှမကြံသည်သူ့ဘေးသို့အယဝင်းနှင့်လူတစ်ယောက်ရောက်လာသည်ထို့နောက်ခက်တီတီခက်အေးပြောသည်ဒီကညမခုနကကားပေါ်တက်နော်တဲ့နွိနွိခမယာဘေးကလူကြီးကသူ့ကိုဘာရီလာပြောနေသနည်းချစ်ချင်းသဘောမပေါက်မိရှာပြီသူညွန်ပြတော့ကားကိုနှင်းကြည့်မိတော့အခါတွင်တော့မျက်နာကိုရင်းရင်းနဲ့အပတ်ခံလိုက်ရတယ်လို့တရှိန်ရှိန်ပူသွားသည်တွားပါပြီတွားပါပြီလူကူးမြင်ကြမှမကူးမိသည့်အတွက်အဖမ်းခံရပါပြီခင်ခင်ထားသည်ကားပြင်ဘက်သို့ငေးကြည့်နေရင်မှသူ့လက်တွင်ပတ်ထားသောလက်ပတ်နိုင်ကိုငုတ်ကြည့်မိပြန်သည်ဒီကားရဲ့ရောက်မှဒီနိုင်ကိုဘယ်နှခါငုတ်ကြည့်နေမိသည်။သူ့ကိုသူပင်မှတ်မှတ်မိတော့ပြီကားနောက်ခန်းထဲတွင်ထိုင်နေရသည်မှာမိနစ်20ခန့်ရှိပြီထင်သည်အကယ်၍သာသူသည်လမ်းကိုအလိုတကြီးဖြတ်မကူပဲလူကူးမြင့်ကြမှကူးခဲ့လျင်အခုလိုအဖမ်းခံရမည်မဟုတ်အဖမ်းမခံရပဲကျူရှင်အိမ်ရောက်ပြီးစာတင်နေရလျင်အနည်းဆုံးတပုတ်လောက်တော့ရှင်းပြပြီးလောက်ပြီးထင်သည်ငါကူကနေရာတကာမှာလိုကြည့်ရကိုခင်ခင်ထားကသူ့ကိုသူပင်အပြစ်တင်မိသည်မိမိကိုယ်တိုင်ဆီယမဖြစ်ပါလျက်နဲ့နိုင်ငံကြီးသားမပီတာချင်းစီကမီယိုတည်ခြင်းတို့အတွက်တရားရုံးရောက်ကဒံွေပေးဆောင်ရတော့မည်တိုးတော့ဒံွေဆောင်ရသည်ကအရေးမကြီးသူအတွက်အရေးကြီးသည်ကကားပေါ်တွင်လူမြင်သူမြင်ထိုင်နေရခြင်းကိုပင်ဖြစ်သည်အနောက်ပွင့်ရဲကားကြီးဤနောက်ဘက်တွင်မြင့်နေငယ်လေးတွေနှင့်ခက်ကုတ်ကုတ်ထိုင်နေကြတော့သူတို့ကိုဗာပြစ်မှုနှင့်ဖန်ထားသည်ဟုလူတိုင်းကသိကြသည်ဘေးဘက်တွင်ကားနှစ်တစ်မျိုးခြေလင်းတသွဲဥရဟိုဖြတ်တန်းသွားလာနေကြသောသူများကလည်းနင်းနင်းနွတ်နွတ်မဟုတ်ချေသူတွေကသူတို့ကိုပြုံးစစ်စစ်ကြည့်သွားကြသည်ကိုတော့ဖိန်တိန်တိန်ရှင်းတိန်တိန်နဲ့အနည်းရခက်လာသည်ခင်ခင်ထားကတော့ကားထဲထိုင်နေရသောသူကိုသူ့တွေလေးတွေမြင်မသွားပါစေနည်းဟုထက်ပြန်တလဲလဲဆူတောင်းနေမိသည်ထို့ကြောင့်သူ့ရင်ထဲတွင်အမြဲတမ်းလေးလေးလည်လည်ကြီးဖြစ်ကာအချိန်မလတ်တတိယနေမြဲဖြစ်သောအဖေကိုပင်ခိတခဏမြင့်နေမိလေသည်နောက်ထပ်၃-၄ရောက်လောက်ရရင်တော့လူပြစ်လောက်ပြီးထင်မှရဲ့ဗျာခင်ခင်ထား၏မျက်စောင်းထုတ်မကြတဲ့ကြတွင်ထိုင်နေသောအသက်40ကျော်ခန့်ပိန်ပိန်ပပလူတစ်ယောက်ကပြောသည်သူ့ပေါင်းပေါ်တွင်တင်ထားသောလွယ်အိတ်ထဲမှဒစွန်းဒစထွက်နေသောမဂဇင်းတစ်အုပ်ကိုတွေ့ရသည်သူ၏ဘေဘက်ဘေးတွင်ခအေးအေးထိုင်နေသူကတော့ရုံးဝင်တဲ့တူဖြစ်ဟန်တူသည်တရေတုကိုချုပ်ထားသောလက်ဆွဲအနက်ကအနားတွေဖွာနေပြီးအထဲတွင်ရှိသောအညိုရောင်ယုံဖိုင်တွဲများကိုတချို့တဝက်လှမ်းမြင်နေရသည်အခုမှအေးနေတာပါခုနတုန်းကတော့သူလဲအတော်စိတ်ပူနေပုံပါပဲသူကားပေါ်ရောက်လာတုန်းကရုံးကအချိန်မီမရောက်ရင်ဒုက္ခပဲဟုညဉ့်ညူတန်ကြားလိုက်ရသည်ခင်ကောင်းချင်တော့ platform ပေါ်တွင်ရှုပ်သွားသူတူကက
ตัวยงมาพี่เห็นตัวดีตัวก็เห็นตาอายาเนี่ยเลี้ยงเขาก็ต่อเรื่อยๆกูรู้จังป้านี่ดีไอ้อาพี่รู้ต่อกงลงไปยงมือเอพี่รู้ต่อก็เสียนี่เลี้ยตัวทารีย์ยงมือเต็งขันทารีย์แฟนด้วยก็อ่ะพ่อหนีเอาเนี่ยไอ้พี่รู้เรื่องมาไปเนาะสิเวก็เสียนายเคยสามะจะน้องก็รอขมยามีเนี่ยได้เชื่อมียงมาไม่เข้าดอกกูจะเจ้าหน้าเจ้าแบบนี้สิลูกพี่ทารีย์ฮู้จนี่เด้งกูจะเลยอะดีกูรอ ตัวก็พาอุบเบนมาไม่ใช่เหรอเนี่ยแค่ไอ้ไทยนี่ดิโทรดูอีเบเบดเวนอ่ะมองดีๆมีหน้าเนี่ยกำลังเนี่ยไทยนี่ดิเชื่อจริงเลยเป็นเจดีด้วยกูเชื่อทายวีเทก้าช่วยสวยจุดเลยกูยินดีอะดิเดี๋ยวก็ช่วยแล้วก็เปลี่ยนเลยทุกคนหัวทับีเจนเดียวก็รอช่วยในคนเลยทุกคนกูเบเบน่าจะพัฒน์ด้วยหัวทับีทีนี้เราเต็มหน้ามีมาไม่เข้าตัวบ้าบุเสียกังฮารุกูเลือดเต็มมีปุ่นยังปุ่นยังเราไหม สิ่งผมชอบแบบกว่าคือเจ้าหนี้เดินใจอะดิดูไรดูไรกูปุ่นเนี่ยกูจะเอาเนี่ยกูที่บาเบกเว่คิงเห็นท่าก็นับเป็นไหนกูมึงจะมีเปลี่ยนดิตัวเล็กสิบปุ่นเป็นดิตัวเต็มจะเป็นตัวเมียกูจะลีดซ้ำมาตายยังสังนิจามีจังตัวเลี้ยงสิโตสิกายอย่างนี้ดิอยากคุยกันก็มิงกลิ้งที่ชอบอย่างวันพี่ดิพูดจริงๆดูเจ้าจ่าลีวันเนี่ยถึงว่ามันดูจะเข้ากูเปลี่ยนพี่ดิ วันก็ไปยุติขันในตลาดที่วันก็รอจูซาจะซาจะจัดดีเชิงกูเลยจะมูท่าจัดดีโตเลยตัวจัดดีพูดจริงๆวันก็รอพี่ไม่หนีเนี่ยดอตุ้มลาบุหูสุลีพี่จีพี่ท่าคงจะจัดดีที่จังตุลีดีก็รอพี่จีพี่นี่ชาชาลีมีพี่เลยดีคิงเห็นท่าก็ตุ้ยเล็บเป็นไหนเลยกูงูจีก็เป็นเจ้าแม่มันติดต่อแต่พี่กูชาเลยดีทัวร์เซนด้วยตุ้ยเป็นเดินทางนี่ดอรู้ว่าจีก็เลย ตุ้ยแทบปูบีจีโดแต่พี่จีกูชาเลยดีตุ้ยแทบด้วยเนาะเพลสเตชันนั่งตะคุกูกันหาดีเช่นเดียวกันต้องเส้นใจตลอดเหตุผลนี้พิสกิมมองเลยจะทักกูตัวยาดีปารีโดซาบีพี่นี่รู้มาเบ้ถ้าก็ประมาณหัวลุเลยสิ่งที่พี่น่าจะมาลีนิมกังลูสิ่งเดียร์ละโอ้กายกังไปนักกับปีเทสันเดินทางนี้ดอมีแต่มีกลิ่นเนี่ยก็รอก็มีเวทเทียมยาพี่เห็นดูดี นุ่นเนี่ยก็ยังจีริมยาเนี่ยนับยังไปกวาดสกัดดูกูสินดูวิธาดีมีแต่มีเลนเนี่ยลงวิ่งวิ่งว่าเชิดลงตัวเตลิมยากูไปใส่ใจดีมูไปกวาดสกัดวิธาดีมาชีวิตกังลุนี่ดีโชคเช่นเทมาเตียวมินมีไปหัวรูรูป้องยันเราที่ขวดานี้กูมามองพ่อพารูกาปู่ยิมยาเหมือนตาจาริมลาหูคิงเกนทากาเส้นใจมีดีมองดีๆนี่กูเนี่ยยันเชื่อใจไทยนี่จะบี ตัวอีมีนทารีดีกาเล่แค่ดีๆแค่เด่นเด่นเหมือนเฉลี่ยดีตัวอุทาโดก็อินจีลีดีกาลีอิสเซตเซนทาโดชงคันเทดเวนสุลีซิมจีกังเกมีพี่ตัวเล่ยคุลูปูรังไอซ์บีซิงเนียโดเชนินิโดตาฮาซาตาพี่เห็นมาดูเจ้าเจ้ามีนารีเป็นตลาดโดช่วยมีกูและกันบัวเขากลิ้นเนี่ยตัวก้าตัวก้าต้องหนีใจอะไรดีเลยเอ็นลุยเพื่อนไทยเนี่ยตัวก้ารอมีสิมานเวพ้า สาหรี่เวอมีแต่มีเฉลี่ยดีแต่การลงเดือนเล่แต่เจ้าจงเฉลี่ยดีโอ้เจสูเจนดีลูรีกาเล่แต่แม่มาทว่าจะลาเวลีหูเสด็จยิ่งเข่งเข่งท่าอันนี้เงี้ยเปียงเฉียนตาดีแต่ก็ตุยเอลูเฉียนตาเทดีแต่ยี่เซจุนพยายามเสียมโยงยังจ้าหุ่นเวกังหลาจ้าแต่ก็ทว่าตาเทยิ่งจุนจะเป็นตะขาตาเอ็งเดินโดสนี่เนี่ยเอ็งมุกิสาหรี่ลูปี้อาจ้าตุยเองก็รู้อินเซนจุนชีจ้าสาดิมยาโก้เข่งเข่งท่าอาจีไล รู้ว่าจีอาจีไรเนี่ยสัตว์เนี่ยเปียตลูจะได้เนี่ยสัตว์แบบเปียบอยู่นี่ดิชมาเอ็มมามาลีกาลีอาจีเสกังชีเลยเป็นกันเนี่ยยังอยู่เลยทำไมแม่ชมาเอาใจเลยเนาะอาจีเสกสูยอะคุณเราสูยตู้เสกสูเนี่ยบีมาชมาเสกกามบูทุกขาเวตู้เล่เอ็งมาคลีดูเนี่ยทุกขาเวคลีดูกาเลยอาจีสูเลยเดียวกาก็ฟีเต้าเมย์นั่งเดียวกาเนี่ยบีอาสามเมย์ นักเดียวกันอีบามิตุมาเลยเล่นแผลเป็นสิเรมาตุบลูโลกไหนมาเลยทุกขาเวรู้ว่าจีก้าหน้านี่ละเห็นเนี่ยหน้าเปล่าแล้วตุก้าขึ้นเงินท้าเป็นเลก้าชิมพื้นดีฮอลาบาบิยาน้าแทดจะทุกข์เอลีน้าแทดเดียวก้าสีดูมันเล่นเส้นเล่นเส้นเนี่ยเล่นลานี่โดมิงกลิตะอูโกจีโดเรื่องนี่ลูกาเว้นตาอายาเปียวดีกูทุกข์ยาวตะลูตุบ้าทุกข์ยาวลาตีกูเว เว้นมาต่างกันเหมือนตีโดเลยตูดามก้าขึ้นเงินท่าดูเลยเว้นมาต่างเป็นวันนี้ได้ทุกข์ยาวตุ้มยาดีญาติเต็มญาเย็นรู้ดี
Dama, come in and pimmy, come in and pima, mimian toka, diango, mimian yummy, diango, mimian yapa, ma, a bishibare, who, mimian wakanga, jatino, tanguigo, mimian song yummy. Tudo do, kisa wizari, bisi do kama, goluya kigo, lulesa, dana nimo, come in and pian, to die, sickly sonny jaddy. Ditika yola do garo, sabin to do, papa mauline, kalinian aligo, pansando, go with some kamaliti of kiddi. Say Lumazadalo, Nakali Matimata Suga, Nina Lile, Ninidi, Lala Nimalila, Kangentaga, Boa do the Ape Hene, Poyuza, Sijo Kongi Ladi, Gamaliga, Kingentai Bidding, Wintai, Dugu Mamazibe, Yellow Satadi, Luyo Sigba IB, Churi Jenny the Pier, Lakan Boalini, Yakanidi, Deloka Longshi, Shishi the Miado, Luri Gonunga, Dugu Wai Umbi, Jinni Jadalo, Kenzayaga, And ya taya kapi, Satan's a nihan shitty. Ha! Niga, tenai on ye, mimam hola. Kunaga donga, dodded in lujong bani do, showing tenga lemidi. He? A goji goye, eh? Gamaliga, when the aya no sadi. Niti out tela, who gama babula? Nuniti out tela, goji, eh? Ritual alarang, tumati boo. Papilole, etrasang yaji genole. Dugaro niba o, baune. A chain is when it are. We got a same shirobu. Talila, the Milila, Tijan Abbey, a good year. Menina Runga suye, sick to sovi, illudam of your boo. Paloya male, a chain day in Tiamabe usa. Goye ega, capipia beauty. Minile nindadi. Dodo, Nakangaro, Ninga Bosula lady. Goye ega, Jenai Angu, they be tea miadalo. To me man unicole, a minzilla di mahoti. Sasalumali, who be, say tema the matadi. To me, hit the century miagale, Jenna Anga, to me, my nari, Jaya Kali the miago, ah, a jadi jabi, Kumali can come like that, hey, pa hey, ya hene, to go some song me, Dwenido, Bobby, Nimsin can me midi. Denidongaro, Ninga Yajari, Jamamatira, a tishire yaja, pop and the day yajari gada, me marigo, a yento, a yen yuya tada, now be, quea daro, tina loyo, Malu ganga, Mahota, petoma melodo. Dugu male, blubble chomni da boohoo, catinte of the lady, Saint Shunyaga, Emily, Shinlu, Mian, Panjani, a dandia, Pandiga, Pobians Yayo, Shishan Lula, who, Pian Midole, a drink cigaro, Tinetta Hene, Mabion de Bion Pietadi. So daddy of Pobians, Wimlu Babuwa, do Luane do, do Sinetu, Pobians Yarigo, Gilu. Now so, Lumapa Undo, Sine Pobiani, Yarabe, Mimi the Miami Marigo. Say, take up your mabby, the set yada can be, but take up your need today, your jadule, and yadi. Gay, Nasia, you muyo. Mimago, shirino, poo monibi, quea ma jaro, some more sweaty lady. Gay, a lulumu, inside the la. Some more sweaty, who does a gama, and he now she needs out, beauty good deal, say she mian, yellow to daddy. Hey, do me maga to la chora. You mugro, trotting in digo, say she mianga, in putaro, the end of chinity. Telauto mimago yatado to gabe, Pobian didi, who suro, do yo do ye jale, do kumya ane do hanshidi. Tatamu, mimari go in some netima, Hiltari Pobian de delu piotarabo. Tabime, Naguro seta. Me go in sauna, peneca shibile. Ma Pobian bulula. Erika sadre, me se se ya bula. Duga bosine catinin piodi. A hope, teke, a mendiabi mo, yoya di male, a yada shiladi. ตุ้มเฮติกามีสังลีมติมตาไว้ไล่ติมาอปามามาเปียมเปียวโดจีจินเนจงลีจงไล่ติกาโรนินเนซองดิอธิเปทูนีกาคลีลีกองตะกอมมาอะยะแคมติติตั่วทูจาละโดนิตะนิผิดตั้วเคติกุยอีกาเปลี่ยนตวยินมติมตาเปียวเนมิซินกาโบโดลุดูตะลาเปียนดิตุกานุนุยเปตวยทายามีโกอานาเฮนิกะละมาดอโดกะเปตวยคักกุกกุวินทายดิฮาอโก Karema, Lue Isiaga, the end or Conidi. Duga, a dream by go, Kangyaji. Ha, Nyambo, who aminate the ne, Jelly no sati. Pale, Minga, Saizia shallow, Gongjanidala. E omu, Bibio Dado, Duga, Lue Igni Lugo, Josephine Lemidi. Turn out to go Lenzi Nido, Luajigo, Dogli Chega, Hibiae, Tiga Womio Nevia. Kunadunga, Gariga Ludri Jango, Tu Sassum Nebula. Ea, Gamutine. To some yame, ten we dread, hinsy yaw, which we will, then pan lunia. Size yam, minusura,
ไม่อยากจะบูล่ะเอ้ยตัวเบ้หูใส่ยืดเดียวดีตัวสกาส่งด้วยด้วยเสียขมยาบาดเจ็บเยอะมีมติเบ้จงเงินเพียรตัวดีใส่เสียหูอัตเตนจารอมองตีตีนี่กูเหนียวกะเลจีจารีสกับพี่กวนเหนียวกะเลเจ้ากูเดียวจะทำเนตตัวไรจารีกลับมาโดดเข้ากันรอฮะก้าวอยากเรียกชมาเทนเน่ดีกูใส่เสียพี่อาเมย์โลหูเว้นตาอายาเปลี่ยนดีนี่การอฮัลโหล เอ้ยมิลูล่ะมิลูส่วนนี่ก็ติดใจด่าลุงมาหาผมเนาะซาซาเอ้ขี้ยานักบีวิทยาเบ้หูไอ้ยังยังมามาเปลี่ยนดีขึ้นเงินท่าก็นักเตะลาดูโกจีนิพุไลต้าหูจุนิมิดีชัดเจนเส้นใจอยู่มั้ยทุนออกมาตัวยักก็กะสาบีหอบเปลี่ยนไปด้วยลายหอบเปลี่ยนตัวผู้โตใส่เสียใจดำมาวันนับชิจังกูตัดยาดีทุ่งจริงด้วยใส่เสียก็จะเปลี่ยนตัวเล็บเปลี่ยนเจ้าแตงกูซาเลยาดี จนก็สายยงดีมาตัวก็ยิ่งเสียดมาบ้าเที่ยงมาบ้าใจดำมาวันนั้นสุดาตัวบ้าเบ้ตัวอุบลียกูจีบีไม่ยอมมีชีจับบ้านเองมาวันนั้นสิบชิจังจนเราทักกันไปไหนบ้านเองจนเราโกยมือลูบ้าสายเสียอีขัดตัวเปลี่ยนกูจ้ารอขึ้นขึ้นท่าก็ตัวพ่อจ้าจ้าชิมอะไรไม่ดีนี่กูเหนียวกับบ่เรื่องมาส่งจ้าเจนชิจังกูเลยตัวพ่อเปล่าตัวดีเข้าไปเลยตัวก็จะนอนยี่บ้าทำไมไม่สิแกไม่ชีเรียนยามารอ จนเราแทบไม่อยากจะตายดีกว่าบอกกูตู้เย็นยกตาวะดีกว่าบอกกูตู้เย็นยกตาวะที่เขาตู้ที่เขาลงวางเงินให้ไรไม่จ่ายดีที่เดินในจ้ารอกลับไปเรียนเช่นนี้ด้วยเหตุใดกันเป็นทุเรศในเห็นเนี่ยแต่เอ็นโอเล่นจีนี่ดีที่ลามารอทันมีสิ่งนี้อยากดีแท้คุณลูกที่มโมนี่จ่ายดีกว่าปู่ยังกังดีกว่าเราแม่เบ้กูยังอีกาตู้นี่กูจีก้าแค่เตะหิมอยมากำลังประตูเล่นจีก้าลุงยอไล่ไม่ดี นอกจากที่เราอยากเห็นทุกปีห่อเสียแต่ใจสงสัยมีอยู่มุ่งอีกก็ตัวเราไปมาเพื่อตัวดียังมุ่งการตัวกูไม่ด้วยการเอาแขนสูบบาดเจ็บด้วยกูล้มลงอ่างมีทางยิ่งเจริญฟงเปลี่ยนดีในกูเกรงก็ช่วยพี่เปลี่ยนดีตัวมีนามาปล่อยช่วยพี่ปล่อยพี่เปลี่ยนดีงั้นเสียไม่น่าการอควิดเดียมาลองสู้ยังไม่ได้จี้ยาละเอ็งก็ไม่มากูช่วยนี่ละทำมั่งหูสมอลีก็ช่วยลูกเฮนี่ละ จะคู่กูหรอจะคู่กูเว้กูยังอีกาตุสยาอีการเอามินิลีกูตั้งยี่ตมอลายจีนขับยงยงเส้นทางนี้มีดีสับเพคเนตุยชีดันุยสุญญ์นี่ดีผู้ที่เจนุโอสุเวนพี่ดีตุลูกาเสียมามลามีแต่ในเบบินเนสุเวบีซาจะทายเป็นหัวมาเสกุจัตุมยามาเข้าชีฮิซิอาริโกดาตุมิโอบิตุมิโอเปียกาตัววาวาตาฮาฮาเล่มนี้จะจ่ายดีเอรุงาเสียมากังฮักุมามีบุกว่า ก้าวมาไม่เหนื่อยเลยเนี่ยก็กลุ้ยทันทีละตั้งนานเสียเลยเฮ้ยอารูรีสามยาลงกากูนี่ก็เสบีทันทีลูกค้าลงกาลูยินดีมีมือเขาตัวบุบบอลีโอ้เอริมีนาเน่พามากูมาใส่มือถ้าเกิดกูยินดีเลยเนี่ยอาพี่เสียมากูจะมีโน่ตั้งนานเลยจ้ากูมีเช่นนี้มาสุรานเน่แต่ถ้าเกิดกูช่วยพี่ช่างทั่วลากันยาเลยอาตาสุยโน่เสียมาเป็ดตัวไม่รู้เลยลูกตัวไม่เลยมาเอราสุย พี่เอ็มจะมาเล่นมัดดิฮิฮิมิ้นจะโดนปกเด็กอ่ะไอ้ลูกสิบปุ๊บลูเล่ตัวเล็กนิดชาววิปปุ๊บเชี่ยละฮีเดมยากูใจยาเป็นดิไอ้ยาเทือนเขาหน้าลงกูจะไปดึงคู่กันแค่ยอยทันนี้ตัวจริงจริงก็ตัวเบสยามาเจ้ามียาจนนี่บาลีอังกฤษยามาลาอีกูยามาลานิมาซาสยามาลาหูจุนนี่มีดิแต่เทือนสิบปีก่อนท่าตัวเล่ชุนนี่จะตายแต่บุตรกูชุนนี่ตัวเล่สิกาแต่บุตรมามิชิหูยาวที่ยาวเนี่ยเขาอยากขับปีเปลี่ยนใจนี่ดิ พี่กองนี่มันสูงเงี้ยกว่าอาไม่นิ่มก็มาบุษมาชูตุ๊ดตุ๊ดแต่เจ้าจงเชิดตัวผู้เดินเจ้าก็คุ้มมาตีอาตัวเดือดลุจะชูชูลงนี่ดิวิวปักษาสุดโลตู้เดินจีกาเลยอัดตัวตัวจะตัดตานี่ขัดจังจังขัดจ้าจ้าพี่นี่ดิไม่มีนิ่มก็หน้ากาเลยพี่ลูกปวดทำไมนี่ด้วยเอาแต่คะแนนเสียหลายอะไรเสียเวมาดีกาหินหินนี่ยังไม่รู้มาไล่ตีเลยกว่าท่าเจ้าให้ฮะจีอาระไม่มีนิ่มไปไม่ นี่พี่ก็ไม่มีมุทินเองเฮ้ยก้าวงาไม่กูเลยก็ไม่ได้สิจิลูกกว่าผู้ที่เจงก็คัดดูดูเสรีจีบีฮีนี่ตัวเต็มยากูจานี่ยาเบียนี่จินจินจีก็เป็นตะลีมติมตาใช่ก้าฮีนี่มีดีคลีวิก้าฮีจีอาเปียวตัวเล่มีพี่ก็ไม่มีมุทินเองหูดูสก้าก้าตุยอุ้งน้องแรงกูอยากขับปีชินเอทีเป็ดเดินไหลตัวตัวลูกขันซาลายาดีเฮ้ยเด้ตุคุดตัวเล่เต็มยินดาโดแม่เบ้
ဒီတော့ကငါ့ကိုတတင်းလာမိတဲ့ဦးတန်ထွေးတို့လင်မယားကတောင်ဦးအောင်ထွန်းမြင့်တယောက်အခုတလို့ဥပါတိုင်းတွေမများဘူးလားတဲ့သူတို့မျက်နာတွေကရည်ကျင်းတလူလူကျုံကျင်တလူလူရှိတဲ့တဲ့နဲ့ကိုကိုတယောက်လေဟောမဟုတ်သေးလားမသိပါဘူးကွယ်ဟုတ်တွေ့တွေ့လေးတွေးနေမိတယ်မိမိဘာဖြစ်တာလဲအင်းတိဘူးကွာအော်ခလေးရှိမှာအချင်းပိတ်နေတယ်ဆိုလားဘာလားပြောနေတာတော့ကြားတာပဲဟုတ်တယ် တူကိုဝင်တွင်အချင်းနေရာကမမှန်စေကိုဝင်ငါလာကျော်လေးနဲ့သွေးစင်လာတော့တင်းတင်းစီစီးတူးမြေကင်းဒေါခင်မြကြီးနဲ့အတူစီကန်တို့တရောတော့ပါရောက်သွားသည်ဆရာဝန်မကြီးကသူ၏မွေးလမ်းကြောင်းကိုစမ်းသက်ကြည့်ရှုပြီးမွေးလမ်းကြောင်းမှာတော့ဘာနာမှမရှိပါဘူးဒါမျိုးကစီအေးဆာဗစ်နဲ့မှတ်တက်တယ်လို့ပြောသည်စီအေးဟူသောအတန်ကိုကြတော့တင်းတင်းစီခေါင်းနှစ်ဖက်စီးသွားသည်သူကကိုလင်းကိုသားကိုသားသမီးနဲ့ မပိုးအီတလီပိုးဂျပန်ပိုးစိတ်မကင်နှင့်ပတ်တိတ်မျိုးမျိုးကိုသားစိတ်ဝင်စားသူဖြစ်သည်တို့တော့စီအေဟူဒီမှာကင်ဆာကိုပြောကြောင်းဆိုတာလောက်တော့ကြာပူနာဝါနှင့်တီးထားသည်သူ၏မွေးလမ်းကြောင်းမှာကင်ဆာများဖြစ်နေပြီလားဟုတွေးတော်ဆိုရင်ကယင်းနေ့တိတိတ်ခုံသားသည်ထိုရင်ခုံသားသောဆယ်လေးငါးခြောက်စက္ကန့်အတွင်းတွင်ဖျားဖျားစီအေဆိုရင်တော့မကြခင်တရားတော့မှာပဲမသိခင်လေအလူလေးခံရအောင်မေ ငါအယုံထဲမှာလဲယောက်ျားနဲ့တာသမီကလွဲလို့ဖះရလဲမရှိတရားလဲမရှိအာနာပါနာမှတ်ဖို့နင်းနေတသားပတိတော်မစိတ်ဖြစ်တာကြာလာပြီနင့်တပြူပတိလေးလဲဘေးချောင်းဘေးချားတဲ့ကြပြီဘေးရောက်နေမန်းတော်မသိဘူးဒီပုံစံနဲ့တည်ရင်တဆေဖြစ်မလားတရေဖြစ်မလားငရေပဲကြမလားဖះဖះငါတည်ရင်ဖိုးတကြံလဲစာကြက်တော်မှာမဟုတ်ဘူးစေနဲ့မမအောင်ရင်ဘယ်လိုလုပ်ပြီးလူဖြစ်တော်မှာလဲဒီနေ့မအောင်ရင်နောက်နေ့တွေကြတော့ ဘိုးဘီခတ်တော်မှာတမိလက်ကလည်းအမေနားမှာမရှိရင်စိတ်တွေလေတော့မပဲငယ်ရွယ်ရွယ်နဲ့ရေးသားထားနေရင်တော့ဒုက္ခပါပဲငငယ်မှလေးတော့တနာစရာဘယ်သူနာကြက်ရမျက်နှာတိမှာမဟုတ်ဘူးအမေကိုတတိယတိုင်းဝရဏကြောင့်ကလေးမှထိုင်ပြီးတိတ်တိတ်ကလေးစိတ်ငူနေရှာမှာကိုကိုထွန်းရောဟွန်းသူကတော့တလာနှစ်လလောက်တလွန်းလွန်းတဆေဆေလုံနေမှာပေါ့မိုးဆိုးဖို့အသက်ဆက်ဆက်ကလေးကိုတနာမဲ့မိမတွေကလည်းပုံလို့၄၅၆လလော
ကလေးအပြင်ရောက်ပြီးမှအချင်းကသူ့နောက်ကနေပြီးလိုက်ပြီးဆင်းလာရမယ်မဟုတ်လား?
ခုညီမမအချင်းကကလေးရဲ့ရှေ့မှာရောက်ပြီးပိတ်နေတယ်။ဆရာဝန်မကြီးကတင်တင်ကြီးနားလည်အောင်ရှင်းပြသည်။အဲ့ဒီတော့တကယ်မွေးတဲ့အချိန်ကျရင်ကလေးရဲ့ရှေ့မှာအချင်းကပိတ်ခံနေရော။ကလေးကအပြင်ကိုမထွက်နိုင်ဘဲသွေးရည်ကြီးဆင်းပြီးသွေးသွန်တက်တာပေါ့။စိတ်ုံစိတ်ကမနည်းတဲ့နေရာတွေမှာဆိုရင်ကလေးရောအမိပါဒုက္ခရောက်တတ်ကြတယ်လေ။တင်တင်ကြီးကစိတ်အားတွေငြိလာကငါအသက်ကြီးလို့ဖြစ်တာနေမှာပါဟုတွေးနေမိသည်။ခုချိန်မှာအရေးကြီးဆုံးကညီငယ်လေးနေဖို့ပဲ။အချင်းအနေထားကမမှန်တဲ့အပြင်သွေးဆက်ဆက်လဲစနေဆိုတော့ abortion ဖြစ်မှာဆိုရတယ်။စိတ်ုံမှာတစ်ပတ်လောက်တော့နေလိုက်ပါ။စောင့်ကြည့်ဖို့လိုတယ်။ဆရာဝန်မကြီးကပြောတော့တင်တင်ကြီးစိတ်ုံတွင်ပင်နေခဲ့ရတော့သည်။အရာထဲတွင်ပင်မထတဲ့နားလိုက်တော့ငကူကလေးကနေနေသာဆင်းတော့သွေးကရက်သွားသည်။တစ်ပတ်လောက်နေတော့သူ့ကိုအိမ်ပြန်ခွင့်ပြုသည်။သို့သောစိတ်ုံမှာနေသည့်အတိုင်းအရာထဲတွင်ပင်နားနေရမည်အကြောင်းအချိန်မီသွေးထက်ဆင်းလာနိုင်ကြောင်းထို့သို့ဖြစ်နေလဲစိတ်ုံတို့အမြင်ဆုံးရောက်အောင်လာရမည်ဆိုသည့်အကြောင်းများကိုကအထက်ထက်မှားလိုက်သည်ဒေါခင်မေကြီးကအောက်ထက်ရှိဧည့်သည်လာလင်းအိတ်တော်အခန်းကလေးကိုရှင်းကတယောက်၏ကလေးနှလုံးထည့်သည်တလုံးကတင်းတင်းကြီးအတွက်ဖြစ်ပြီးစံတလုံးကတော့သူ့အတွက်ဖြစ်လေသည်သမီးဖြစ်သူကိုစိတ်မချနိုင်သည့်အတွက်စေရတရားစခန်းဝင်ရန်ဗုဒ္ဓဂါရသွားရန်စသောအစီအစဉ်များကိုအကုန်ဖျက်ပစ်လိုက်ပြီးတင်တင်ကြီးနှင့်အတူပတိတကြောက်ကြောက်စိတ်လိုက်ဖျားရှိခူးလိုက်မြစ်တာပို့အမျှဝေလိုက်နှင့်မူသူခမားအခုတလို့တွင်ဗီဒီယိုခွေကိုပင်မကြည့်အားရှာတော့ပြီအဲ့ဒါဆိုရင်မင်းမေအိမ်လေကျော်စင်မလုံနိုင်တော့ဘူးပေါ့ဟုတ်တယ်ငါမိကိုအိမ်လေကျော်စင်လို့ခေါ်နေတော့အခုအိမ်မင်းကျော်စင်ဖြစ်သွားပြီအဖွာရောအမေရောအခန်းထဲကတော့မထွက်ကြဘူးမြောင်စလုံးဖျားနဲ့တရားနဲ့ပတိနဲ့ဟီဟီအခုအောက်ထပ်ခင်းကအရှိတ်တို့လှည့်ထား၍နင်းနေခင်းနေသည့်နွိနွိကိုရသည်ဂျတင်းပေါက်နားတွင်ရှိသောစကားစိမ့်ပန်းယုံနှင့်ဇီဇဝါယုံတို့ကတလဲစီတင်းပြက်မွေးနေတက်၍စီအီးချင်းစီနုပွဲဖြစ်သည်သို့သောစာဖတ်ခန်းနှင့်နီးနေသည့်အတွက်ကြောင့်ဖိုးတကြံတို့ပုတ်တက်ကြရပြောတတ်သမျှကိုအကုန်ကြားနေရသည်သူတို့အတန်တွေကလည်းတော်ကြီးကန်ကြီးအေးအေးမိထားသလိုပြတ်တက်တာအတက်တက်ကြီးတွင်မို့နဝေမချူလာတခါတည်းစိတ်နှောက်ယှက်ဖြစ်ရတော့လေအများအားဖြစ်တော့အပြင်းပြေတလို့လို့တော့ရှိတာညီမလေးရေထက်ထက်မဲဥရေလက်ထက်မှာကင်ထားတာဘာမဟုတ်လဲဟင်ဟုတ်နောက်တစ်မျိုးကြားရပြန်ပြီသူတို့အခဏဖြတ်လျှောက်သွားသည့်တမိငယ်လေးကိုလှမ်းပြီးစနေခြင်းဖြစ်ရမည်အကိုရောအမေပါအသားဖြူတော့လေတမိငယ်လေးကသူတို့အဖေနဲ့တူကအသားညိုစိမ့်စိမ့်လေးဖြစ်နေသည်သူ့အသားကအဟုတ်တကယ်ညိုတော့လေသူ့ကိုများယူသည်ဟုပြောရင်မခံကျင်တဲ့အခုလဲဖိုးတကြံဤတငယ်ချင်းဝတ်တုတ်တုတ်ကောင်ကလေးကခွနေပြန်ပြီထက်ထက်မဲဦးတဲ့ကြည်ရတာဆန်ဒရစ်ဆိုတာနဲ့တူတယ်နော်အဲ့ဒီမုတ်ကချိုးလာခလာရင်ညီမလေးအရင်ခတာပဲသမီးငယ်ဤအတန်ကဘောက်ဆက်စနစ်ဖြစ်သည်နှခင်းကလဲလက်နီအောင်စူနေလေးမျိုးကိုမြောင်မိရင်တင်းတင်းကြီးကပြုံးနေမိသည်ဟဲခရဲဆိုရင်မစားနဲ့လေညီမလေးရဲ့မကောင်းဘူးနော်ဒီဘက်ကိုပြစ်လိုက်နော်နော်မေမေအေးထက်ထက်ဟောဆရာလာပြီတမိငယ်ကြီးအော်တန်ကိုကြားရသည်သူတို့ဒီစာလဲမကျက်ဘူးဆရာစုပြီးစကားတွေပြောနေကြတယ်ရင်နေကြတယ်တမိငယ်ကတိုင်နေသည်အခုလိုကြတော့ဘာချိုးသားတွေကဘာတမ်းမှမထွက်ကြတော့ပဲညင်ကုတ်နေကြသည်ခုနတုန်းကစုညင်နေကြသူတွေမှသူတို့မဟုတ်သည့်အတိုင်းပဲတားလေမေမေတို့မိသားစုထဲကိုရောက်အောင်လာခဲ့ပါတားနဲ့တားရဲ့အကိုကြီးက15နှစ်လောက်ကြာနေမယ်။ဒါပေမဲ့သူကတားနဲ့တူတူစစ်တိုက်တိုင်းကစားပြီးမှပါ။တင်တင်ကြီးကဘိုက်ထဲမှာကလေးကိုလှမ်းပြီးပြောနေမိသည်။တခါတည်းရန်လှုပ်ရှားလိုက်ရင်ဒါလေးကတထောင်စလီလား?ခေါင်းလေးလား?ဒါမှမဟုတ်ဒူးကလေးများလား?ဟုစိတ်တွင်းနှင့်မှန်းဆကားတွေးတော်ရင်မြစ်တာစိတ်တွေစိတ်ဝင်နေရပြီဖြစ်သည်။ထိုရင်တွေးကလေးကသူ၏ဝမ်းစာတိုက်တွင်ဆက်လက်မတီးတက်နိုင်တော့ပေပျက်စီးသွားမည်ကိုသူအချိန်ပြည့်စိုးရင်နေမိသည်။တဲ့အိမ်ဝတွင်ပိတ်နေပြီးအနှင်းငယ်လေးကွာချင်းချင်းဖြစ်နေတော့အချင်းကသွေးတွေစင်းချလာလျင်အမြင့်ဆုံးခွဲထုတ်ရမည်ဖြစ်သည်6လပြည့်ရန်ပင်ရပိုင်းလိုနေသေးသောသူ့ရင်သွေးလေးခမည်းဘလူနည်းနှင့်အသက်ရှင်နိုင်ပါမည်နီတိခတ်မှသားရဲ့မောင်မိုက်ပြီးကြက်ကြက်တဲတဲကွကွေးလေးနေရပေမဲ့သားလေးတိခတ်မိနေပါလူလောကကိုရောက်လာအောင်အသက်ရှင်ခွင့်လေးရအောင်မိမိပိုက်ထဲမှာဆက်ပြီးတိခတ်လိုက်ပါဦးတင်တင်ကြီးကကပြင်းလေးငွေ့ငွေ့ချမိသည်နေရသည်မှာစိတ်မပျော်ချေကိုကိုထွန်းကိုချစ်မငြိမ်လားဟုတန်တရားဝင်မိသောကြောင့်လည်းဖြစ်နိုင်သည်
ဖိုးတကျန်းစမတ်သက်တော့ကြောင့်လဲဖြစ်နိုင်သည်ဖိုက်ထဲမှာရင်သွေးလေးပျက်စီးမှဆူတော့ကြောင့်လဲဖြစ်နိုင်သည်ဟွန်းယောဂကြီးကိုပါမတရားပါဘူးအဖေနဲ့အမေတခိုင်းနဲ့ထားနေရပါပဲဒီကလေးကိုဖိုက်ထဲမှာကိုလာလုံးထည့်ပြီးလွှဲထားရတော့လေအမေငွေရတော့လေအမေဝေဒနာခံရတော့လေအမေတေစရာအနည်းရှိလို့တေးရရင်လဲထင်းပေပဲဒီအချိန်မှာသူတို့ကဘာလုပ်မှာလဲသဖင်လေးတတတကိုဟန်လေးတကြွကြွနဲ့ ကတော့တဲမတင်ကြပါဘူးဒီတစ်ခါတပြင်းဆမီရောတမီမျက်နှာရည်မျက်နှာကဲကိုအမြင့်ဆောင်ကြည့်နေတော့ဒေါခင်မေကြီးကဖဖြစ်လို့လဲတမီဟုမေသည်တင်တင်ကြီးအတန်ငယ်မျက်နှာပြက်လင်းပင်သူကရင်တွေးခုန်ကစိတ်ပူနေတတ်သည်ငါကတော့တွေးလိုက်ရင်ယောက်ျားနဲ့တာသမီတွေအတွက်ချီပဲမမီအတွက်ဘယ်တော့မှထည့်မစင်းစားမိတတ်ဘူးဒါပေမဲ့အခုငါမှာအချိန်မြွေးအန်ဒီရဲ့ဖြစ်နိုင်နေဆိုတာတော့စိတ်ပူဆုံးကမမီပဲမမီမှ
ตาดมีเล่มพ่อกูมามีเดียวเทยจริงๆจีก็มีกินเจสุกูเอาไม่บีชินเดด้วยนี่กันเนี่ยพี่ตัวดีตุ้มมีกินดีอาชาตุ้มยาปอดด้วยมะก้าวหน้าชิกังชิมีพี่ตัวเล่ตุ้มมองหน้ามามีอาปอดด้วยก็ท้าวเซนกังซงพี่เกดีตุ้มยังลงด้วยยี่ยี่เซนเวลาโรทุกคนมีจีก็ปูบีสู้ยิงตัวดีตุ้มีบ้ามามีพี่บ้าบูมามีเอตุ้มมีตัวมามีเป็นแม่เนียร์กูตุ้มมีลูกบ้า จะคิดมีจิกาจีนูจะเป็นดีจริงๆนับผู้สังสรรค์มีอะไรกูเป็นแบบนี้ถ้าเกิดมามีก็มีกูเลยผู้อ่านชมยังก็ตุ้มมีมันนิมกังบุลูเปียโรกูกูเลยนู่นลีด้วยเสกูปูตัวรับไปตุ้มมีมากับพัฟฟี่ลูเลยอ่ะเช่นนี้ด่ามันแม่บุลูเปียรับไปเอียเทเวนั่นนี่อะไรเลยตุ้มพามีอะไรไปเลยนี่เด็กสิงก์ ยังมุกโดดทอดินดินจิโกยี่ยองนิมิดีโอเปซ่าโกอาเซมจิซาวัตตุมยาโกอันมาเปียยูเชมิฮูสุลีทอดินดินจิปัทมายามิฮูตูเทนดีตูวิซาเป็นเซนทาดมยาดีจิกังลุยตูโกมีได้เนื้อเด็กสิงก์เอ๋อชิมอนซาหิจิมิเตตีทูนาเมติเซก้ากูโกมังซีอยากตัวอันเจลีดีตูนี้ก็มองหน้ามันติดตาเอาชิงชิงก้าสลาโรทอดินดินจิโกมีได้ เนื่องจากสิ่งก็มันติดมาตาชิงคงมีแต่ดีทุนเอาสุดเจริญมั่วเซนี่ยังลงดีก็นิมมงก้าชีวิลาดีเนื่องจากสิ่งที่จริงดีโอ้ยไงร้องกาลูชิบจิลเลปีอาญาปายาเฮ้ยปะปะเนี่ยโมนี่เอาชิบจิยาเลี้ยนิมยังกังลิมินิฮูจะขาดเดียนเต็นตามีแต่ดีสิเลปปวาซาพิโอเชนเชมีซาจะขาดเราชิบจิไลชินดีตัวที่เรนอนเวลีก้า อาชีพนี้ทำเล็บไม่เนี่ยนับปีสี่จุดตัวเล็บไม่ใช่เบลูแต่ชูตัวโตชีเล็บมีมาเรื่อยๆกูเว้นสิ่งตัดเด็ดๆเลยสี่จุดชีเล็บมีรูจับเนาะซาดมีอาชูรีคลีสียาวปีคลีก้าเอียนทวีจีนี่ตัดเด็ดๆซาโซลีหัวทุ่งสามบาทมาเปลี่ยนเนี่ยยูปีอาเป็นพลเมืองชีดอกูโบจิก้าบุคโรกูเว้นสองเนี่ยปัตตัตมียาคลีเนี่ยปัตตัตมียาสองบาทรีกูชาวพุ่ยพันนี่ดี ตินี่ร้องการอิงกุลีมาลาตะกูบินจันนี่ไล่ตีดีผู้อ่านทุ่มยืดทนานี่กูกรู้กรมนี่ก็คิลูมีอาบุโสตุ้มไม่มาในมังกรนะกูเชื่อไม่ชาบีฉันจะเชื่อเราผู้ลายองลีห้าวตาบีกูโกไม่นี่เลยกูบอกจีก้าเจสุดเด่นเดือดเปียดีอะคุณตลอดตุ๊ดตอมีแต่ตินดีตุ๊กางเดือดเลยตุ้มไม่มาในแต่เส้นเนี่ยไปเที่ยวกับตมีเลก้าคุณเสียยากันนั่งหลับนี่อาอยู่ท่าดีอะคุณตลอดกูโกเย่ไม่จันนี่เลย ตัวนี้อยู่ตลอดเปลี่ยดีเนื้อเด็กสิงก์หนอมีแต่เด็กสูบีติดไปยาวปีเอชชอลีแค่จะรู้ละยาบุ๋นอ่ะคุณยังสั่งลีเวบีเปลี่ยนเลยกูบอกจีวันตาตามีกูติดด้วยเลยไม่เปลี่ยนเช่นเดิมเช่นอาตานี่นี่ไรดีกูบอกจีเนี่ยปัตตาเย่ตัวมันน่ารู้อุดมมาพิบูจีตัวมันลงดากาอีแค่นี้ตัวจังเลยพี่นายดีตัวบอดินทาชิดอกูบอกจีนี่ตานี่ติดสัตยากูยังจีเสียชาติตัวจังเลยพี่นายดี วิบอร์เรียวจารีฮะติดต่อเสียชายมาไม่ค่อยบ่าวมุยเอ็นเอามาอพยพไปลงกษัตริย์สุรารีก็มีปัตตานีด้าเนื่องจากเส้นก็ตัวดีอามาจังการอคุกเข่ากามาลีริก็ตัดที่ตาของมันใจตัวบุตัดที่มาใจด้าเสร็จแล้วหนุ่ยเพลย์ยังตั้มุเนอีทีเบหูเปียดีตัวก็น้ำไม่เลยหรอมีอะไรตั้มุเนอูเรลีฮะหูเปียยังสีดีแต่บุตรเตียรีส่วนเล่ตัดที่ท่า Amiga, te pura te ira y tau chale bien y le, a chica que le lento a te te de.
ကိုဘူကြီးကလည်းသူ့အာယုံနဲ့သူသူ့စိတ်ဝင်စားတာကိုစက်ပြောသည်တိမ်တွင်းမှတတိတန်းငယ်နှင့်မိခင်စားတောက်ချလိုက်တော့အစားစာများသည်ထိုက်ရိုက်ထိတွေ့ခြင်းမရှိမဲတည်တော်လေသူကတော့စိတ်ပူပင်မှုကိုမတားဆီးနိုင်ပေသူကလည်းငွေပေါ်တော့ယောက်ျားတူပင်ဖြစ်သည်တိုးတော်လေယခုထက်တီတော့တခါတည်းဖျက်ရိုက်သည်မှအပါကျန်တော့အပျော်ပါများကင်းရှင်းနေသေးလေသည်သူကတမီလေးမွေးပြီးရင် ဖဲတော်မြိုက်တော့ပါဘူးကွာဟိုကျွေးကြော်နေတော့သူမေဒေါ်ထီထီပင်သူတားကိုကြည့်ပြီးသဘောတူကြနေလေသည်ကိုဘူကြီးသည်တိုးကလေးလာဖြူစင်နှွံ့ညံ့ခြင်းရှိခြင်းမှရှိမည်ဖြစ်တော်လဲဝင်းပလွေမဟုတ်ဒီကတော့တေချာသည်ငါကန်ကောင်းပါလေသူကယုံမလှပေမဲ့တိတ်ကျင်တာတက်တက်ယောက်ျားတယောက်ပဲဟာဟုစိတ်ထဲမှတွင်းနေမိသည်သူတို့ခန်းထဲကထွက်လာတော့ရောင်းမဖြစ်သူမထင်းစင်ကလည်းအပြင်ထွက်ရန်အသင့်ဖြစ်နေပြီအင
ဒီမှာမြင်းမြန်ထွက်ခွာတရားရုံးကိုမြင်းမြန်ရောက်မည်။ငါးပိုက်ထဲကတမီလေးကအားနဲ့တူရင်ကောင်းပါရဲ့။သူ့ဖေကိုဘိုကြီးနဲ့တူရင်လဲတော်သေးရဲ့။မတော်လို့များအမထင်းနဲ့တူနေရင်တော့အခက်ပဲ။နှဲ့တဲ့စင်ကတွေးပြီးပူနေမိတည်။သူ့ပူပင်တယ်လို့မထင်းစင်ကလည်းပူပင်ရှာသားပဲ။ကိုဝင်ရှိကြကလေးကတစင်းရဲ့အမေတို့ချောချောလေးနော်။ကိုဘိုကြီးနဲ့မတူစင်နဲ့ဟုမကြာခဏပြောတတ်သည်။ သူတို့မောင်နှမကိုလက်ပြနှုတ်ဆက်ပြီးတော့နှဲ့တဲ့စင်အိမ်သေးပြန်ဝင်ခဲ့သည်။ကိုဝင်ကဆောက်လာတဲ့ရောက်နေပြီဆိုတော့အပြင်တိတ်မထွက်ဖြစ်တော့ပြီ။အညောင်းညာပြေးစည်ရန်ဆန်တွဲတွင်တခါတည်းရန်လက်ရှောက်ရင်းနဲ့နှဲ့တဲ့စင်စိတ်ကအတိတ်ကာလတွင်တွေ့မျိုးနေတက်လေသည်။ယခုတော့သူ့ပိုက်ထဲမှာတတိသားလေးပင်ချက်လာတဲ့ရောက်နေပြီ။တမီလေးမှန်လေးသိပြီ။သူကလည်းညစဉ်ညတိုင်းဖျားရှိခိုးတိုင်း
ဟုတ်အထက်ထက်ဆူတောင်းနေရပြီဖြစ်သည်အမကြိုင်ကတော့နေမပူနေမိနှွေတမီလေးကနှစ်သက်တောင်ပိုပြီးလှောင်မှာဖြူဖြူတွေ့တွေ့ချောချောလေးငါတို့အမိနဲ့တူမဲလို့မဆိုင်ထဲမှာတေးချနေတဲ့ဟုပြောခဲ့သည်တကယ်ထင်လို့ပြောသည်လားသူစိတ်ချမ်းသာအောင်ပြောသည်လားတော့မသိသူစိတ်ထဲတွင်တော့အေးသွားသည်အမကြိုင်ပြောလျင်မဟုတ်တာမရှိအမကြိုင်လို့လင်းလဲမဖြစ်တာမရှိအော်နောက်နေ့ဖျားရှိခိုးလျင် သမီးလေးကိုအမကြိုင်လိုစိတ်သက်ခိုင်မာစေရန်ထည့်ဆူတောင်းရအောင်မည်နွေတစဉ်ဘဝအတွက်တော့အမကြိုင်သည်တကယ့်ကိုကေတင်ရှင်ဖန်တီးရှင်ဖြစ်သည်ပေလောင်မွန်းချက်ပြီးမျက်ရည်တွေနှင့်နှစ်နေသောဘဝဟောင်းမှကေတင်ကလူတကာငေးမောအားကြရသောတတိကတော်လှလကလေးဘဝသို့ရောက်အောင်ဖန်တီးပေးခဲ့သည်သားလေးကိုဝင်နေတုန်းကလည်းအနေထိုင်အသွာလာအထိုင်ထားမှစ၍မျက်ခြေမပြတ်ခရုစိုက်ခဲ့သည်ကိုဝင်လနေနေရှင်လာတော့ ဖိုက်ရရွေရရရင်လာသည်မြွတ်တစဉ်ကကုမိဟန်ပြင်းလေဟဲ့မကုနဲ့ဟုအော်တက်သည်မိနွဲ့နှင့်ကငါကအပြုတ်ပြန်လုခိုင်းမှာဖိုက်ကိုရှောင်းလို့တော့မကုနဲ့နော်ကုရင်ဖိုက်ကြိုးတွေပြက်တက်တဲတဲ့ဟာငါတန်လွင်စီလေးနဲ့ပုတ်ပေးမယ်တိတ်ရလာရင်လဲတတလေးပဲပုတ်ပါဟဲ့ဟုပြောရင်သူ့ဘိုက်ကိုတန်လွင်စီလေးနှင့်တာတတလေးပုတ်ပေးတတ်သေးသည်တန်လွင်စီသည်ဝမ်းပအရွေပြားများကိုကြော်ပြောင်းလာစေ၍ဖ
ဖလူလေးတာလာဒီမသိ နေ့တစဉ်ကလေးမွေပြီးတောက်ရန်လေးရန်ရှူရန်စေးဖုံဖုံကိုလေးစုဆောင်ခေါ်ဆက်ထားသည်သည်။ဒါလေးမွေပြီးတော့သားကိုအမေရင်းဖြစ်သူနှင့်တညပင်အတူမသိခဲ့ပေ။သူခန်းထဲသို့တခါလေးခေါ်သွားခဲ့သည်။ခွန်းကြီးရဲ့နေပြီးမိထွက်တော်လဲတော်အရနှင့်အတူရောကစိန်ထားသောစည်းရည်တစ်မျိုးကိုနေ့တစဉ်ပိုက်တွင်ရွှေရွှဲလင်းကပိတ်စားတစားနှင့်တင်တင်းကြီးစီးပေးထားသည်။ အမကျိုင်းတောက်ခိုင်းလင်ခိုင်းရှုခိုင်းသမ्या ကိုဆက်ရုပ်တရုပ်လိုလိုက်လှုပ်ပေးရင်းနေ့တစဉ်ဟူသောမင်းကလေးသည်တတမွေပြီးတသွေးလှခဲ့ရသည်။အရက်ကလေးမြင့်မြင့်တွဲတွဲခါကလေးကျင်ကျင်ဘက်ကလေးရှက်ရှက်နှင့်လူတကာငေးကြည့်ရသောအလှတရားများကိုအသက်တဖန်ပြန်လဲပိုင်ဆိုင်ရယူနိုင်ခဲ့သည်။အမကျိုင်းမျက်လုံးများကမိနွယ်နော်ဒါနှင့်သာမဟုတ်ဘူးငါသားဟုအစင်မြဲတတိပေးနေကြသည်။ဒါကလေးသူ့ဘဝရှိအတ
ကိုလှန့်ကျင်ရင်နှလုံးသားထဲတွင်တော့ကျင်းနေအောင်ငါခဲ့ရသည်။တားနဲ့မတွေ့ရတာတောင်ကြာနေပြီ။မိနေတုန်းကဖုန်းဆက်တုန်းကလည်းနင်းနေတဲ့ဆိုတဲ့သွားလေးကျူးသွားပြီလားလို့တောင်မမေ့လိုက်ရဘူး။အဲ့ရပြီးကစပွဲပေါ်တွင်အစင်တင့်တင်ထားသောတန်လွင်စီပလင်းလေးကိုလှုပ်ယူရင်းအဲ့ရထဲသို့အသာလှဲလိုက်လေသည်။
ไซกูตันลินซิลิมิฮูไซกูโดเลมลินเชตเตเวเนลงโกซงเมยอัตตะโกมะมันชูกาคัตตะวันตะโกชูมัจจิดิตอตอไซกามะเนอายุเทรโนตาอีเมนาชินชินลีโกญิยองนิมิดิตาลีสกาตะคาซากานิมเอ็งมีโซลีโดยีปองโปบาฮูมะปิกะลาปิกะลากะลีเปียวยินปองลาเปียวไคตะติตูกาตาลีเนอะตูเลเอยินคินนิพิวกะบะลิงมาจิมุนมินตาเน မထွေးလေးစားတော့ပုံများကိုစီကပကုံးပြပြလင်းနှလုံးလေးအဝိုင်းတားနဲ့စိတ်ဝင်စားနားထောင်တတ်သည်တခါတည်းလဲပုံနားထောင်ရင်အိပ်ပျော်သွားတတ်သည်သူကတားကလေးကိုဖောဖွာလေးဖက်ကတညတလေအတူတူအိတ်ချင်တော့လဲအမကြိုင်ကမတိဟန်ဆောင်ကအိပ်ပျော်နေတော့တားငယ်ကိုပွတ်ချီပြီးပြန်ခေါ်သွားတတ်သည်ဒေါ်ရီဟင်ဒေါ်ရီအိတ်နေရလားဟင်တာမျက်စီကိုစက်ကနေဖွင့်ကြည့်လိုက်တော့ကတင်ပေးတွင်ရက်နေတော့တားလေးကိုတွေ့ရသည် ချစ်စပွဲပြုံးနေနေတော့လေရှေးသွားလေးနှချောင်းကျွနေတော့ကတ်တုံးရလေးလိုဟီစီယာကောင်းနေသည်ဟဲတွားနေကြုတ်ကုန်ပြီလားမိမိကအချီလေးနဲ့ချီပေးတော့တာကစာကျင်းဟော့တီလိုဟော့တီလိုဆွေးနေတာတဖေးဖေးကျွပြီးကြိုးသွားရောအော်တဖေးဖေးကျွပြီးကြိုးသွားရောလားနားလားရင်တာနားပါယူတော်လေးရတာကတိတ်တိကောင်းပါလေအော်တာကတိတ်တိကောင်းကြီးပေါ့တူရဲကောင်းကြီးပေါ့ဟုတ်ပါရဲ့တော့ ตั้วโจดาเรามะนาบูงูบุเนาะนวยตะซินก็ต้าโกแล่นผักก็ป้าเปลี่ยนพ่อๆอีอีเลโกอะตาแน่หมุ่ยไล่ติต้าโกดีต้ายอาจารย์จี้เสร็จปี้ผัดท้าจินโดเลต้าก็มะนี่ยุ้งถั่วติต้าก็ชิเน่ปิ๊บปี้ผิดโดเลสึกากะมะปี้ชิต้วฤจูนี่โดปูซูติตรี้โดถะเตดอเยยะตรี้ถะเตเฮ้อะมะจีดานวยตะซินก็ถิ่นแล่นต้วจินยองซองก็ซื้อหยิงตะจี้มุ่ยไล่ติยาบ่าวูเนเน่นายแน่นาบ่าว ตากะติ๊กติ๊กก้องเลยอ๋ออีหุบไปหุบไปตากะติ๊กติ๊กก้องน่ะกูโดลิมิตั้วลูกบ่านวยตะซินก็ตากูจี้กาตะโบจะนี่ดิตุยชีตั้วลีนะช่องชีเซนนอกเซนตะช่องมีตะช่องจูตั้วฉินดิต้ายบัวตะต่ออเยจี้ต้อหมัดไตตะคูขึ้นเลยดิต้ายบัวตะช่องลงด้วยเปี่ยวชวนพวยจีนูพวยเสียอ้าตะช่องพวยหมัดไตมะโกตาตะไดมีตะไดไส้ถูตั้วไหนบ่าซิเอียตุ๊ตั้วดิมีชีดอตา ဒိုလီကိုပြကျင်လှချေဆိုလို့လိုက်ပို့ရလာလေအမကျိုင်းကအခန်းထဲသို့ဤပိတ်ဤပိတ်နှင့်လှမ်းဝင်လာသည်အခုလေးငါးချောက်လအတွင်းတွင်အမကျိုင်းကိုကြည့်ရသည်မှာတိတိတသားကြီးဝလာသည်လူကဝအီဝထားဒီကလည်းရေဒီမိတ်အင်ဂျီပေါ်ပေါ်ဖပကြီးဆိုတော့သူ့ကိုကြည့်ရသည်မှာနွေးတဆင်းနှင့်အပြိုင်ကိုဝင်ဆောင်ထားသည်နှင့်တူနေသည်ဆနေအရင်ရောင်းကောင်းလီလာအမဘာဖြစ်လို့လဲအမကြည့်ရတာပိုးပြီးဝလာသလားလို့ပါ အမကျိုင်းကသူ့ကိုယ်သူငုံကြည့်ကားရှိသည်လေပင်တွင်ရွှေစဲကျိုးတွတ်တုပ်ကြီးဆွဲထားပြီးလက်နှစ်ဖက်လုံးတွင်တော့ရွှေလက်ကောက်ဆွဲခင်းစီလောက်ကိုစင့်ပြီးဝတ်ထားသည်အမနာရန်ပြောရရင်မြတ်တဇင်းစိတ်ထဲတွင်သူ့မှဝစားထားပုံကိုအတန်ငယ်တောကြသည်ဟုထင်မိသည်ရွှေငွေတွေကိုအတုံးလိုက်အတက်လိုက်မျက်စိနှာအောင်ဝတ်ထားတော်လဲတချွန့်ချွန့်မြည်နေသောလက်ကောက်တန်တတာကတော့ဂီတတန်ထွက်နေတယ်လို့လို့ပြီမျက်စိ
ရောက်ရှိလေသည်အေးဆန်ကတော့ရောင်းကောင်းသလားမမေ့နဲ့ငါမလည်းပင်မလိုက်တာဖက်ဖက်ကိုမော့လို့ဒီသားတွေကနေအစီတွေလည်းတည့်ပြီးတည့်ကိုတိုးလာတော့တာအစီတင်မကပါဘူးအမကျန်ကလည်းအစီတွေလည်းတိုးအသားတွေလည်းတိုးနောက်ပြီးတော့ရွှေတွေလည်းတိုးဟုတ်ဘူးလားအမကျန်ကတခက်ခက်ရည်သည်ရှိတစားမရှိဝန်းစားတဲ့ဟဲ့အယောင်းဝင်မကောင်းရင်ဒါတွေကိုပဲပြန်ပြီးအရေးဖြုတ်ပြရမှာရွှေဆိုတာကငွေဖြစ်လွယ်တယ်မဟုတ
ဒီရာဒီအမေဆုံးသွားပြီးတဲ့နောက်ပိုင်းတွင်နာတာရှိရုပ်မှဖြစ်နေသောဖခင်ကြီးကိုညှို့ငယ်နှံပါစွာပြုစုခဲ့ရသောဘဝကိုတွေ့မိတော့တပြင်းကိုစီရှိုင်းမိကြသည်သူတို့၏ဘဝတွင်အစိုးရကလန်ကိုလည်းနှစ်ရှည်လာမြကြုံခဲ့ကြပြီအကောင်းလောကလန်ကိုလည်းတလှည့်တဖန်ကြုံခဲ့ကြရပြီဖြစ်သည်စိုးစင်ကအကောင်းကိုရှင်မြောတောင့်တခဲ့မိတော့လေကောင်းသောအခါတွင်တော့စိုးခဲ့သောဘဝစီတို့သာ တဝဲလေလေပြန်ပြီးတွေ့နေမိပြန်သည်အခုတော့ကောင်းကျင်းဆိုခြင်းချမ်းသာခြင်းစင်ရဲ့ခြင်းစသည်များသည်သူ့ကိုထူးထူးခြားခြားမလှောက်ရှားမလှောက်ခတ်စေတော့ချေညီနီကောင်းရဲ့လားအမကျန်ကနှစ်စင်းလက်ထဲမှာတန်လွင်စီပလင်းလေးကိုလှုပ်ယူရင်းမယိုမေ့စင်မိသည်ဝှထားသောထမင်းကိုဖြေရော့ကဖိုက်ကိုလှမ်းကြည့်သည်တွေ့လားဖိုက်ကျော်တစ်ချောင်းမှမပြတ်ဘူးဟုကျင်းနဲ့စွာပြောရင်းတန်လွင်စီကိုလက်ခုပ်ထဲနင်းနေလောင်
ဆုံဆုံဖောင်းနေတော့ဘိုက်ကိုအตาရပလိန်ပေးသည်အတွင်းကခလေးကတွန်းထိုးလှရှာတော့ဘိုက်ရပြပေါ်တွင်ဖူလာဖောင်းလာသည်ကိုညင်နေရသည်တာကလက်ခွာကလေးအตาအုတ်ကဆယ်ကြီးရင်ဟာဟုတ်လေလှုပ်တယ်ဟုဝန်တာအာရအော်နေလေသည်ဒေါ်လီညီမလေးကတားနေတူတူဘလုံးကမလားကဲမဘောတားရဲ့တားရောချမလားအင်းတိုင်းလေးချမကြီးလာလို့တွားကြွရင်ရောငုံမလား ညီမလေးကတားလာမှတတိမကောင်းတာကွယ်ငုံမြောင်ငုံမလာမသိပါဘူးဒါကညီမလေးကိုမအိုးအိုးရောင်အားပေးရမှာပေါ့ခဏနေတော့မထွေးကဖြိုရင်းနှိမ့်မုံများကိုအခန်းထဲသို့တက်လာသည်တို့တော့တားကမုတ်ကိုစိတ်ဝင်စားချေလက်နေအုတ်ကဆက်နေတော့လဲဖိုက်ထဲကကလေးမြင်သွားတော့သူကပြင်းလာဟန်နဲ့ရေကူးကန်ဘက်သို့ပြေးသည်ဒီတော့မထွေးကိုသားမကရေကူးတက်တော့ချင်ဆောက်မန်ကိုဝင်းကိုပါလိုက်ခန့်ရသည်ခဏနေတော့ တားနေတူမန်ကိုဝင်းပါရေကူးကန်နဲ့ရောက်သွားပြီးတဘုံဝုံနဲ့ဆော့နေကြလေသည်အမကျိန်ကမှန်ပတင်းရှိကြီးမှတဆင့်ညီနေရတော့တားလေးကိုကြီးရင်မိနွေရဲ့မိကိုပြောရအောင်မယ်ဟဲဟုအဆချီသည်လုံခဲ့တဲ့သုံးလေးလောက်ကလေးကလမ်းဆောင်မှာစိတ်ကန့်တစ်ခုဖွင့်နေလေတာဖွားတို့ခွဲစိတ်တို့ခလေးတို့အထုခုတွေလည်းအများကြီးပဲထိုင်နေအမကျိန်ကညွတ်တဆင်းဘိုက်ကိုထမင်းပြန်ဖုံးပေးပြီးလင်ပန်းထဲမှ တရှူးစက်ကူတစလမ်းဆွဲကသူ့လက်ကိုသူ့တုံနေသည်အရင်တစ်ဖက်ကသားလေးဖျားသေးတာမြင့်တီးရေမဟုတ်လားသွေးလွန်တကွေးကြောက်တော့ငါလေးစီကံကိုချက်ချင်းပြေးတာပေါ့အိမ်မှာခလေးထုခုဆရာဝန်လည်းရှိတယ်ကြားတာနဲ့အေးဒါအေးဒါအမကျိန်ကအတန်ငယ်ထင့်ငုံနေသည်အေးဒါကိုကိုမောင်လားမြင့်တစင်ကဖြက်ပြီးပြောသည်ကိုကိုမောင်ဖွေးလွန်ထက်တက်ကြောင့်ခလေးထုခုဆရာဝန်ဖြစ်သွားကြောင့်ကိုသိထားသည်ဒါတွေမကသေးပါအိမ်တော်
อม่าจังก็ขังนี่ดิไซบ่มาทอกตาติมมองๆลูกยีท่าดาတော့ง้าใส่เตทิ้นเนาะอะเทนน่ะดาบิเมป้าตั่วเลยซุยนี่တော့ยောက်เล่ซะเนี่ยไม่ทุบบ่สู้บิปะเลยดาตูก็อม่ากูไม่มีมณีบุล่ะเนี่ยดิซิงก็เนี่ยลงนี่ปิ้วนี่ดิอม่าจังก็တော့เนี่ยซ้องเฉกกายีดิไม่มีมล่ะแห่อะหยังกระเดะก็ติติใส่ๆตุ้ยพูดตามาบ่ห่าวดาเนี่ยซินซะดิตูเนี่ยก็เนี่ยเนี่ยชินน่ะไม่ไซบ่บุอืมห่าวตอห่าวตาเว้ย နောက်ပြီးငါပုံစံကိုလည်းကြည့်ပါဦးအရင်တုန်းကလိုတည်တည်တွဲတွဲလှလှပပလေးမှမဟုတ်တော့တာဝတ်တုပ်အီးပြင်းနေတော့နင်းနင်းနဲ့အတိုင်းပဲဟာငါယောက်ျားကတော့ငါ့ကိုမမိနေသေးလို့အတော်ကန်ကောင်းနေတာအမကျန်ကရီစရာပြောတော့လဲနေ့တစဉ်ကမဟီနိုင်ရီဖို့လေတတိမြလဲနေရမထကထမိန်ကိုပြင်ဝစ်သည်ခန္ဓာကိုယ်ထဲမှာတွေးတွေကတရှင်းရှင်းနဲ့ပုံတွေကရင်ခုန်တန်းတွေမြင်လာသည်သူတို့သားဖတင်းကိုတူညင်ဖူးကြပြီသို့တ
ตัวก็มันนี่นายไม่ยืดเยื้อเลยไม่ดีตัวเราตัวจ้าเราพลุนนี่เลยเหรออันนี้พี่ว่าพี่จะมาบุเอ๋อมาจังก้ากาพี่มีเอ๋พี่คุยกับกูกับกันก้าจะใช้ใจมดต่างนี่ดีดีตัวก็มีสกาพี่ตลาดมันที่บาบุเฮ้ตาก็เสียวันส่วนใหญ่ติดจับด่าเพียงว่าอนาคตแข็งบุลุเลยทำให้ตัวเนี่ยจ้าเราพังลุฮู้ล่ะ เมื่อเดือนปุ๊บวิ่งคงลาดีตัวก็เลยชอบกังหันลำตีบาบุเอ๋ตาก็เส้นเดินมาโก้ยิ่งยิ่งตัดแต่แข็งลุนี่นี่มันเส้นบุเฮ้นาบีอะคุมาตัวผู้เดียวตัวกูมีตัวตัวเดียวช่างจู่แข็งนี่ลุอะชิจูเนี่ยสุดท้ายอะไรจังกูเลยสิกาปะกงเจ้าพี่นี่ดีด้าหัวกาเลยทับยงยงเนี่ยทับหัวเลยจ้าลุฮู้ล่ะเมื่อเดือนสิงหาแต่แม่เนี่ยเปียดเลยตัวแตงกาเลยจังเทจุนบินเจ้าตัวยี่เป็นตัวมาทรายลาชีอะแค่เนี่ยก็ทัดโตตัวก็ตายเลยกะลีกูกันบี ตายตานี่กังตายเลยอะคุณรู้เวลาพี่สกายรีบจะไปเอาหนอเลยมาเลยดีด้าชินีคงน่าจะพี่เนี่ยเดือนดีตามมาต่อไปทับพี่เขยโตพี่อีอีกูเล่นอยู่หลายดีตัวยินเทียนด้วยปูรังพี่สวยนี่ดีพี่อีรีกูจะใช้ใจมดชาไหลพี่มากูบอกจีก้ายี่เกอีอีมาตักปานเนี่ยคู่มาท้าตีกูตีอย่าดีตาลีกูรู้แล้วกาเทโตคงได้กาชิชิยาวลาคุณกูเป็นมาพี่เขยโตตายพากินดูเส้นกาจีก้า คือตุ้งเนี่ยลาบีสกายรีบเจ้าบ่าวเดล่ะอ๋อนาบีเจ้าอยากเอาไหมเหอะมาจังก้าพี่คุยกับกูเปลี่ยนชาบีเมื่อเดือนสิงห์เลิกเรียนยากูเล่นบีสกายนาดีเลิกเรียนด้วยก็อีสันนี่ด้อฮึนี่น้อนี่เลือดด้วยก็พักกิสานี่ทะเลาะอินียาลาเล่ตัวบีมาเปียวรอบุฮูสิสูเห็นเนี่ยเปียวดีเปียวว่าไม่เอ๋เมื่อเดือนสิงห์ก้าจังดังเป็นเปียวดี
Google mong ni patta lien, ta ni patta lien, tu kong cha chen di, tu kong long ti chen di. Ta ka hi la yin, mi si le ma, a chan le kwa wen doa ra go, pyo me lu ba hu. Pyo me ra pyo do le, a ma chan ka in tin tin pshin ni di. Tu ma le, e li lu be li. Net zin ka tu ru li pyo ro, a ma chan ka ni saong khe bian ni. Yi, e ra go tu ka le tati tha mi ye. Ta ka patu ne tu lu, e li lu a chan le pa la le de, ta hu mi ni de. Tuga yuyo mi bime, ngama phi hine gu tik tik phit twa ra be. Siya thet ten zwa ayang tol lal lal phay ni do, nret zin yi mye lo mya di, jen bi yuwe mong phyo twa cha di. Tu yi say zin ga, hirin gali yi bhe du, chet chin yak twa di. Tu zin ga, nyum yang sing ni do, ngapyo ye phupa mya po du. La yam ga phay shen bi cha ni di. Sabe ngô, sabe phu li rui si ma, hine tin ni ga le, li nu li yi te duin, pin pin mui ni di. Yuwe ting mu phay, Sutsin naji pwe, ate yi ayye miyago, ten yao miyao ni mo, hinkong denga, si jya mamma nai aang pila di. Hey, minwe! Chikin zin naza, sokan thado, nyurisin yi lagu, amma jenga, chakane lucha ga, sangtun pila di. Nino, lutwi cha cha ni zin, koye le shibuwa gu, kwa zin na lai zin. Tu yi atuin se gu, chopao miyane jya mo, amma jenga, kangangwa pyo di. Hiruin be yong ni do se gu, lem yin lai tapshi, Amru amia doda pita hen shidi. Tatine tapire, temurema a to do shini taram hola. Ni eri lune, tenim ho teni, tequimo tequido, tuita umavi. Eri lu tureka, tilakta signasia gonelugu, ninga kulu, ninepili neve, trimalai, nuetese. Amatanga, a carai, chesano kodalu, minue humako. Tuim yellow sungu, tere sajivi, nuetese, hu kodi. Nile, sashinit tami. อยู่ยายนี่มาไม่เข้าตัวละถ้าเราเจอเนี่ยนี่บุ๋มกามูตุ้งเนี่ยจุยนี่เปียงนี่ยามเองตุ้งกูนี่เปียงพี่จีนายามเองพามาเปียวเสียมลูบาบูเปียงอังกฤษเปียงพี่อะไรป่ะเนี่ยตัวเสียเนี่ยตัวเสียงก็ตุ้งมาจีนเนี่ยเสียงเขาเนี่ยพี่อะไรอามาเปียวโตจะคุยมาเข้าจะคุยจะนี่มาเข้าจะนี่หูโตเชิงกูยาวลามาเห็นสายยามากูโตจะคุยกูเจ้าลาบาดี